နာကြွယောက်လာကြသောယောဂီအပေါင်းသူတော်ကောင်းတို့မှစုပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မဘူဇဏိယကာလအခါသမယ၌တရားတော်နာကြွယောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနာလဲနာနိုင်ကြပါစီနာတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှိဥစွာအာလုံးမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုယ်တော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စီတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤခုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့လျောင်းအခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2558ခုနှစ်တိုင်တိုင်အတွန့်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိန်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောတန်ခံတန်ဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတဖခင်ကျေးဇူးရှင်နှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်ဧကမဟာပန္ဓိတမုဂုတ်ဆရာတော်ဖရာကြီး၏သီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့အားပူဇော်သောအဖြင့်၎င်းကျေးဇူးဆတ်သောအဖြင့်၎င်းဥဒိမျက်မှောက်သူယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲအလုံးတရားတော်နာကြွရောက်လာသောယောဂီသူတော်စင်အပေါင်းတို့နှင့်တကားဟောင်ပန်းမြို့နယ်အတွင်မိတင်းနေထိုင်ကြကုန်သောလူနာများစွာတတ္တဝအလုံးတို့သည်ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုဆိုအပ်သောအကုသိုလ်တရားများမှဝေးစွာရှောင်ရှားနိုင်ကြပါစေกายตุสไรวสีตุสไรมโนตุสไรหุโซอัตသောကောင်းသောกายကံวสีကံมโนကံကုသိုလ်တရားများပွားများအားထုတ်နိုင်ကြပါစေဒီတဘောဒီတခန္ဓာအသက်မွေးမြူကြတဲ့အခါမှာမိစ္ဆာအာဇီဝကိုရှောင်ကျင်ပြီးတော့တန်ရှင်းစင်ကြယ်သောတမအာဇီဝနဲ့အသက်မွေးဝမ်းကြောင်းပြုနိုင်သူများဖြစ်ကြပါစေယခုလိုဗုဒ္ဓမြတ်စွာသာသနာနဲ့ကြုံတွေ့ခဲ့မှာကိုယ်ပိုင်အဋ္ဌသီလအဋ္ဌစိတ်တအဋ္ဌပညာပိုင်ရှင်များဖြင့်ကြိုးစားပွားများအားထုတ်ပြီးတော့ဒီဘဝဒီခဏမှာပဲနိဗ္ဗာန်မဲ့ဖို့မျက်မှောက်ပြုနိုင်ကြပါစေလို့ရှင်ဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်ကြားလားကြရတယ်ဆိုငြိမ့်နေကြတာဘာမှမပြောလိုက်တဲ့အတိုင်းပဲ gain ကောင်းပြီအခုသူတော်ကောင်းတို့တို့
ရရှိထားတဲ့ဘဝပြန်ပြီးတော့သုံးသပ်ကြည့်အောင်မေ့ကြည့်မယ်ဘယ်လိုဖြေမလဲလို့အခုသူတော်ကောင်းတို့ရထားတဲ့ဘဝသည်ယုံညံ့သောဘဝလားမြင့်မြတ်သောဘဝလားဟာတယ်ဟုတ်ပါလားဘာဖြစ်လို့မြင့်မြတ်တဲ့ဘဝလို့ပြောတာလို့ဟမ်ဟုတ်ပြီအာလုံတိမှဖြစ်မယ်ဒိယနာပိသအာလုံတိစေခြင်းလို့မေးတာနော်ဘဝတစ်ခုကိုတိုင်းတာကြည့်တဲ့အခါမှာလောကမှာဖယားမပွင့်တဲ့အခါရှိတယ်ဖယားပွင့်တဲ့အခါရှိတယ်ဟုတ်လားဖယားမပွင့်တဲ့အခါနဲ့ဖယားပွင့်တဲ့အခါဘယ်အခါကာလကကောင်းတယ်လဲဟုတ်ပြီဘာလို့ကောင်းတာလဲလူတွေအများကြီးဘုရားလာနာကြတာဘာဘာသာတွေလဲအေးဗုဒ္ဓဘာသာတွေဆိုရင်ဘုရားကျေးဇူးကိုသိရမှာပေါ့နော်အဲ့တော့ဘုရားပွင့်တဲ့အခါကကောင်းတယ်ဘာလို့ကောင်းတာလဲအဲဟုတ်ပြီအလုံးဦးစင်းကဒီမှာလူငယ်တွေလည်းပါတယ်လူကြီးတွေလည်းပါတယ်တရားနာပိသအကုန်သိအောင်ဟောရမှာဖြစ်တဲ့အတွက်သိသင့်သိတတ်တဲ့မိကုံးကိုဦးစင်းကမေးရလိမ့်မယ်အဲ့တော့သိတဲ့လူကသိတယ်လို့ဖြေနေကြတယ်ပေါ့အဲ့တော့တယောက်တစ်ယောက်သိယုံနဲ့ဒီတရားပွဲကြီးကိုသိပါပြီလို့ကျေနပ်လိုက်လို့မရအားလုံးသိအောင်ပြောရဒါဦးဇင်းတို့ဓမ္မဂရိကတွေရဲ့တာဝန်ဒီတော့ဘုရားပွင့်တဲ့အခါဘာလို့ကောင်းတယ်လို့ပြောနိုင်ပါသလဲလို့မေးရင်ဟိုးရှိရှိတုန်းကလူကြီးတွေဘုရားကိုကြောက်တဲ့အခါဦးဇင်းတို့ကြားနာမှတ်သားထားတာရှိတယ်မနေ့မနေ့ကြာရင်ဝတ်တက်တယ်ဖေတို့မေတို့ရှိလူကြီးတွေဖျားကြတော့ကြတော့ဖို့တို့ဖွားတို့ဗုဒ္ဓရှင်တော်ပွင့်မပေါ်ကဖျားမပွင့်ခဲ့ဘူးဆိုရင်တဲ့ဤကားကုသိုလ်အကုသိုလ်နှစ်ထိုးထိုးဘုံဘဝမတိကြရများလအပြစ်တွေဗုဒ္ဓရှင်တော်ပွင့်ထွန်းပေါ်၍ဤကားကုသိုလ်အကုသိုလ်နှစ်ထိုးထိုးဘုံဘဝတိကြရမြားလကျေးဇူးတွေဒါဖះကြတော့တာဟုတ်ပြီနော်ဒီတော့ဖះမပွင့်တဲ့ကာလသည်တဲ့ကုသိုလ်မှန်းလည်းမသိဘူးအကုသိုလ်မှန်းလည်းမသိဘူးတခါငရဲတလိษံပြိတ္တာအတုတကယ်ဆိုတဲ့ဒုက္ကဋိဘုံနေရှိမှန်းလည်းမသိဘူးနတ်ပြည်6ထပ်မြမ20ဆိုတဲ့ဒုက္ကဋိချမ်းသာဒုက္ကဋိနဲ့ပြီးတဲ့ဘုံနေရှိမှန်းလည်းဒီတော့ကုသိုလ်ကံလည်းမသိအကုသိုလ်ကံလည်းမသိကုသိုလ်ရဲ့အကျိုးပေးကိုလည်းမသိဘူးအကုသိုလ်ရဲ့အကျိုးပေးကိုလည်းမသိတဲ့အတွက်များလအပြစ်တွေတဲ့လူတွေကကုသိုလ်မှမသိအကုသိုလ်မှမသိလုံနေကြတဲ့အခါကျတော့လုံသမျှအလုတ်တွေဟာအကျိုးနဲ့အပြစ်ဘယ်တင်းကများကြည့်ဟောဒီမှာမသိတာကမသိဘူးမသိဘူးဆိုတာကုသိုလ်အကုသိုလ်မှန်လဲမသိဘူးဖဲတော့ဖြေမှာပေါ့သစ္စာ၄ပါးမသိတာအဝိဇ္ဇာဒီလိုဖြေမှာရှေ့ကသစ္စာသမားတွေရှိတယ်သစ္စာပဲခြင်ထားတာနော်အဲ့တော့သစ္စာလောက်ပြောတာကဒါကစာတ္တပေတ္တတရားဘာဝနာနဲ့ယဉ်နီထိတွေ့နေတဲ့လူယဉ်ကျေးအဆင့်တန်းမြင့်တဲ့ပုဂ္ဂိုလ်တွေပြောတာအခုဒီထဲမှာကတရားတော်နဲ့အထိတွေ့နေတဲ့ပုဂ္ဂိုလ်တွေများတော့ဦးစင်က
ူဘိန်းနားလဲအောင်အခြေခံအသိကိုအရင်ဟောလိမ့်ဟုတ်ပြီနော်အဲ့တော့အဝိဇ္ဇာဆိုတာဘာလဲဆိုတော့ကုသိုလ်အကုသိုလ်မသိဘူးအကောင်းအဆိုးအကြောင်းအကျိုးအမှန်အမှန်ပိုင်းခြားမသိတာအဝိဇ္ဇာကုသိုလ်မှန်းလဲမသိကုသိုလ်အကျိုးဘေးကိုလဲအကုသိုလ်အကျိုးဘေးကိုလဲအဲ့ဒါအကြောင်းအကျိုးမသိဘူးအမှားအမှန်အမှားအမှန်ဆိုတာတန်တရာလဲချောင်းလုပ်ရင်အမှားတန်တရာပြတ်အောင်လုပ်နိုင်မှအမှန်လို့ဖယားမပွင့်တဲ့အခါမသိဘူးဘာတွေလုပ်နေလုပ်နေတန်တရာပြတ်ချောင်းလုပ်နိုင်မှအမှန်ရှင်းမလားအဲ့တော့အဲ့ဒီလိုမသိတာကိုပါခေါ်လို့အဲ့လိုတရားနာပိသက်ကဘယ်ချိန်မေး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 တိတိကြကြပြန်ပြီးတော့ဖြေနိုင်ရမယ်မြတ်စွာဘုရားမပွင့်တဲ့ခါကျတော့ကုသိုလ်လည်းမသိအကုသိုလ်လည်းမသိကုသိုလ်အကျိုးပေးလည်းမသိတန်တရားလေချောင်းလည်းမသိတန်တရားပြတ်ချောင်းလည်းမသိတဲ့အတွက်အကျိုးနဲ့အပြစ်ဘယ်တင်းကများအေးအဲ့ဒါမှတ်ထားမြတ်စွာဘုရားရဲ့တရားတော်တွေအလုံးဟာလောကအမှန်တရားတွေကိုအဖြေပေးထားတာဖြစ်တဲ့အတွက်ဘယ်ဟာမှစံတဝါဝါဖြစ်เสียအကြောင်းမရှိဘူးသိသေးကြတဲ့အဖြေတွေဘုရားတရားတော်မှာအကုန်ရှိပြီသားအဲ့တော့ဒုဗ္ဗုဒ္ဓဘာသာဝင်တွေကဘုရားရဲ့တန်ဖိုးကိုသိရမယ်ရှင်းသလားဘုရားတရားတန်ခါရဲ့တန်ဖိုးကိုမသိတော့အခုသူတော်ကောင်းတို့မှာသရဏဂုံညှိုးလာတရဏဂုံဆိုတာဖရာအပေါ်မှာယုံကြည်မှုတရားအပေါ်မှာယုံကြည်မှုတန်ခါအပေါ်မှာယုံကြည်မှုအားနည်းလာတာဒါတရဏဂုံညှိုးလာဟုတ်ပြီနော်ဖရာကိုကိုးကွယ်မှုလည်းမစင်ကြဲတော့ဘူးတရားကိုကိုးကွယ်မှုလည်းမစင်ကြဲတော့ဘူးတန်ခါကိုကိုးကွယ်မှုလည်းမစင်ကြဲတော့ဘူးဥမာဖရာကိုကိုးကွယ်မှုဇီဝလလာဘာတွေတိုးတက်ခြင်းလို့နော် nowကိုယ်ခံစားနေရတဲ့လောကရန်အိမ်တော်ကြီးအချစ်ကြီးတားကြီးသမီးကြီးပြည်လဲခြင်းလို့ဘုရားကိုးကွယ်နေတယ်ဆိုတော့အဲ့ဒီကိုးကွယ်မှုမှန်သေးလားမှန်ပါဘူးဗျာတရားကိုကိုးကွယ်မှုတရားကိုကိုးကွယ်မှုဆိုတာကဘယ်လောက်ဖဲလောကရန်နေကြုံကြုံမိမိတို့သိထားတဲ့ကိုချင်းတရားကိုအပြည့်အစုံမခံမှဒါမှန်ကန်တဲ့တရားကိုကိုယ်မှုအခုသူများလိန်ကိုလိန်သူများခိုးကိုခိုးသူများလူကိုလူသူများတောင်းကိုတောင်းဆိုတော့ဒါတရားကျင့်နေတာလားတရားပြက်နေတာလားဟောတရားပေါ်မှာကိုကိုယ်မှုအားနေလာပြီဟုတ်ပလားတရားယုံကစဘာတွေညာတွေပြောမနေနဲ့ကိုမှုနိုင်ဖို့အရေးကြီးတယ်ပေးလိုက်အဲ့ဒါတရားပြက်လာတယ်ခေါ်တယ်ရှင်းပြီနော်ဒီဥပမာတွေထဲမပြောလို့မဖြစ်လို့အဲ့တော့တို့ရောင်းတို့တွေတရားပေါ်မှာကိုယ်ပွယ်မှုလဲအားနည်းလာတယ်နောက်တန်ခါပေါ်မှာကိုယ်ပွယ်မှုဆိုတန်ခါဆိုတာတန်ခါနာကမြတ်စွာဘုရားရဲ့အဆုံးအမတွေကိုရခြင်းလို့တန်ခါတော်ရှင်သူများထံများထံကနေကုသိုလ်တရားတွေပွားများခြင်းလို့ဒီလိုကိုယ်ပွယ်စည်းကမ်းမှာအမှန်အခုကခြေကနန်းရခြင်းလို့ဟုတ်ပြီနော်စီးပွားလလဘတိုးတက်ဖို့အုံဖဓာရီလိုခြင်းလို့သွားနေတယ်ဆိုရင်အတန်ကာကိုကိုးကွယ်မှုလဲမားနေတယ်ဒါရတဆယ်လို့ပြပါဦးသမီးမင်္ဂလာဆောင်မှမို့လို့ရက်ရွေးပြပါဦးကိုသမီးမင်္ဂလာဆောင်တာနဲ့ဘုန်းကြီးနဲ့ဘာဆိုင်တော့ရက်ရွေးမဲ့အတူတူတော့အကြီးကြီးလို့သာလှုပ်လိုက်ပါလှုပ်ရှုပ်ပါသဘောပါလားအဲ့ဒါမှတ်ထားအဲ့လိုမသိတာကဘာခေါ်လဲအဝိဇ္ဇာပစ္စယသင်္ခါရဆိုတော့အတိတ်တန်တရားတစ်ခွလုံးမှာမသိခြင်းတရားကောင်းဆောင်ပြီးတော့ရမ်းလုတ်ခဲ့တဲ့သင်္ခါရအဲ့တော့ကာယကံအမားဝစီကံအမားမနောကံအမားအမားဆိုတာကတန်တရားပြက်ကြောင်းနေလုတ်တာလားလေကြောင်းလုတ်တာလေကြောင်းလုတ်လို့သင်္ခါရပစ္စယဝိညာဏဒီဘဝပြိတ္တိဝိညာဉ်မနေရဘူးလားမနေရပါဘူး
အဲ့ဒါသက်သေအခုဘဝရနေတာကိုကမှားနေပြီရှင်းသလားအလုံးမှန်ငဲ့ရင်တန်တရားပြတ်ပြီတန်တရားပြတ်ရင်နိဗ္ဗာန်ရောက်နေပြီဘာမှပြောစရာမလိုတော့ဘူးအခုတန်တရားမှာတိခဲ့လို့လားမတိခဲ့လို့လားတိခဲ့ပါပါဘုရားမတိတာကသိခဲ့ပါပါဘုရားရမ်းလောက်တာကသိခဲ့ပါပါဘုရားသင်္ခါရပစ္စယာဝိညာဏဆိုဒီဘဝပရိသေတွေဝิญဉ်မနေရဘူးလားအဲ့ဒီပြိသရေဝิญဉ်နေကြဲကရင်ဝิญဉ်ပြီးပါလာတော့နာယုတ်ပြီးတော့သာလယနာပြီးတော့ဖတ်သာပြီးတော့အဲ့တော့ဝิญဉ်လည်းဘသူကြောင့်ဖြစ်တော့နာယုတ်လည်းဘသူကြောင့်ဖြစ်တော့သာလယနာလည်းဘသူကြောင့်ဖြစ်တော့ဖတ်သာလည်းဘသူကြောင့်ဖြစ်တော့ဝေဒနာလည်းဘသူကြောင့်ဖြစ်တော့ဒါလေးမှတ်ထားအဲ့တော့ဝิญဉ်ဆိုတဲ့တော်အောင်တို့ပရိသေတွေပါလာကြတဲ့ဝิญဉ်စိတ်ကလေးဟဲ့တယောက်နဲ့တယောက်စိတ်ထားချင်းတူလားမတူဘူးဘာကွာခဲ့လို့သင်္ခါရဆိုတာအတိတ်ကံပြုထားခဲ့တဲ့ကံလုပ်ပုံချင်းကွာခဲ့တဲ့အတွက်အတိတ်ကလောဘဥစည်းပြီးကံလုပ်ထားရင်ဒီဘဝပရိသေတွေနေကြတဲ့ကရင်လောဘအာကြီးမှာဒီရှာမတော့အရေးကြီးတယ်နော်အတိတ်ကဒေါသအာကြီးတဲ့ကံတွေလှုပ်ထားခဲ့ရင်ဒီဘဝပရိသေတွေနေကြဲကရင်ဒေါသအာကြီးကြောင့်တော့လောဘအာကြီးပုံချင်းလည်းမတူဘူးဒေါသအာကြီးပုံချင်းလည်းမောဟအာကြီးပုံချင်းလည်းဒါအပြင်ဝิญညာပစ္စယနာမရူပအခုရုပ်ချင်းတော့တူလားတယောက်နဲ့တယောက်ရလာတဲ့ရုပ်ရည်ယူပကာရခြင်းမတူရုပ်ဆင်းအင်္ဂါမတူသလိုအရာမောင်းခြင်းမတူပါဘူးဗျာဟုတ်ပြီအသားရည်ခြင်းမတူပါဘူးဗျာခွန်အားပလှခြင်းမတူပါဘူးဗျာဉာဏ်ပညာခြင်းမတူပါဘူးဗျာပါကွာအဲ့ဒီသင်္ခါရကြောင့်ရလာတဲ့နံယုတ်နံလည်းမတူဘူးယုတ်လည်းမတူနံယုတ်မတူသလိုသလယရဏလည်းဘသူကြောင့်ရလာတော့ဆိုတော့သလယရဏဆိုတာဓာတ6ပေါက်ပြောကြည့်ဘာရန်6ပေါက်တယောက်နဲ့တယောက်အကျိုးပေးပုံချင်းတူလားတူပါဘူးဗျာတူတချို့ကအသက်ကလေးနည်းနည်းကြီးလားမျက်စိမုံလားမျက်စိမုံလားတဲ့ဆိုတာကံကောင်းလို့လားကံမကောင်းလို့လားကံကောင်းပါဘူးဗျာအေးဒါမှမျက်မှန်တက်နေရတဲ့လူတွေကကံကောင်းလို့တက်ရတာလားမကောင်းလို့တက်ကံကောင်းပါဘူးဗျာမှတ်ထားအာဟုသူများလို့မျက်မှန်ကြီးတကားကားနဲ့ဆိုသေချာပြီဒီကောင်အာဟုသူများတဲ့ကောင်ပဲရှင်းလားတချို့သွားတွေမကျိုးဘူးလားအဲ့ဒါကုသိုလ်ကြောင့်လားအကုသိုလ်ကြောင့်လားအဲ့ဒါမှုသားများများပြောခဲ့တဲ့လူသူများဂုံးတိုက်ခဲ့တဲ့လူအဲ့ဒါသွားချိုးတယ်အဘုဆောနန်းသဘောပါလားသာလယရဏချင်းကိုမတူနားအည်ချင်းချင်းကိုတူလားမတူဘူးအဲ့ဒါကံကွာနေတာဟုတ်ပြီနော်အဲ့ဒီလိုနောက်ဖတ်တာဆိုတာအာယုံတွေနဲ့ထိတွေ့တာတချို့ကမနဲ့လင်းလာကြတဲ့ကရင်သူ့စိတ်ထဲမှာဘယ်အာယုံမှအလိုမကျဘူးအိမ်မှာသူတယောက်တည်းထချက်ပြုံနေဆိုဟိုအိတ်နေတဲ့လူတွေကြည့်ပြီးတော့လည်းသူမကျေနပ်ဘူးဖြစ်တော့လှုပ်စားကြမလားတောင်းစားကြမလားဒီကလူကအကုန်ချက်ပြုတ်ပြီးနေပြီးဒီဂျုံမကပဲအကုန်လုံနေရတာဟာဘွက်ကိုပေါက်လို့သူ့မှာကောင်းတဲ့အာယုံမရှိဘူးရှင်းသလားတချို့ကျတော့ဖတ်တာကเบโนมาอนิจจายุงไม่เห็นหรอกไม่จ้าหรอกตะชู่จ้ะเรากั่นซိုးได้ลูกอ่ะอนิจจายุงสู้โกอิญซုံးเมียนရှင်းน่ะเนาะเออผัดตะจีนก็ตู่ดล่ะบากว่านี่ลูกอติกั่นติงขาระกว่านี่ลูกอย่าเปียวติชามายังว้าไม่ลงเนี่ยဒါနဲ့မှတရားတပွဲပဲလုပ်ပြီးရောဝါရဝါဒနဲ့အကုန်ပြောက်ဟုတ်ပြီနော်ဘာကွာနေတာအတိတ်ကံသင်္ခါရကွာနေတာပြန်ပြောဖတ်တာချင်းလည်းမတူသလိုခံစားရပုံချင်းလည်းမတူအဲ့လိုမတူမှန်ဘုရားမပွင့်ခင်ကသိတာလားပွင့်မှသိတာသိလာတဲ့အခါဤကားကုသိုလ်အကုသိုလ်နဲ့ထိုးထိုးဘုံဘဝတိကြရများလာကျေးဇူးတွေအခုမကောင်းတာလုပ်ရင်မကောင်းကျိုးဘေးမှလာမပေးဘူးလား
用的啦。用的呀。大家说说个，不能不嘛，没打不比的。航班没有内度内达阿罗，他妈阿西万的在没完成就难加巴西，有了。用的。提不完的得看哪里多呢？零三没，扣三没，涨三没，六三没，所以他妈阿西万啦没啥阿西万。今年年年南亚沙，所以说这看哪都强大的样天下，不话明说，当的亚嘛，底部股强大嘛啦，生意嘛，怎么办的啦？哎，那干的亚也教你，明说偏嘛好了，好了，明说偏不能干那的，阿高叔、阿教主、阿妈，白茶地滚亚的，亚的对。高呢？高啦！路标路，呀！哎，那平安夜，苏妈呢？中央的不鼓励的，哎，干苏的路的啦，干高呢路。那边平安苏妈也是你的不话的，永远的不话啦，绵绵的不话。哎，那苏妈呢？对的路标了啦，没对的路标了。不，后面路平安苏妈呢？对不啦？嗯，这看我用，这看要的。不着老给怎么办呢？黑大爷怎么办呢？不着面上面辛苦了面几度低的，怎么办呢？老总到大的话路以黑大爷啊穷啊，老给老家怎么办呢？欧巴的不穿包包开的。耶稣佛爷搬来的说了，老家阿舅都搬来了。佛爷搬来的对老家阿舅是不是？是啊。怎么样的哦？苦怎么样的？佛爷呢？对了。是啊。佛爷呢？对了。就明白了没有的。第五大把他还爱情那个人引你提对了了，格里里的讲过了，奥卡罗奥卡罗，格罗的格罗家，路来路家。他们没阿库罗，阿弟的亚里古，来生干杯乃木阿那个罗。阿库乌镇美女的美国阿龙哈。菩萨巴萨文阿龙真一真就听爷爷爷爷皮南亚美阿皮里第二年要听皮南路路之祖为皮南路今天是阿摩而今天的亚纳比萨阿龙哈第六美国女孤对为你是阿摩路就平安我过过的说了个不过过过过的了这过过过的了把我过过来了，别说俺平安也送嘛过过来，别说俺平安说了送嘛将打着我老家对救命的，不着老给怎么办呢？黑大爷那把办的呢？黑大爷救俺说了，老家过救少呢说了，别说俺平安的都也送嘛呢救少呢，这个呢救少呢没，哎了都也有也有不干呀，我都过过来了。耶稣阿平安说的，那个内忘记末路，如果对待他们那个现在来的，阿龙又瞧的不过一末路过过来了。平安我过过来，过过来说了，把我过过来了。哎，但我苦平安呢，对的哪路没得哈？阿苦平安送嘛呢，对没对？阿送嘛呢，对你今朝我罗的平安呢，对的路苏奈没苏奈？下面对为你这样路的了。咱们都是干什么的？平安的对的啦，对的，好比平安的对比，所以，顾客们都平安送嘛，也呢给你们啦。哎，那顾啊顾，谢谢。我哈平安送嘛呢？你不老你那米嘞？我老你的干呀干的呀？平安送嘛呢？你也啦？过过世，
နော်ညီတာမညီတာခင်ဗျားတို့အပိုင်းဟုတ်ပြီနော်စစ်ဆေးဖို့တိုက်တွန်းရမှာဥစဉ်အပိုင်းကာယကံမှုငါဟာသူများအသက်တတ်နေတဲ့လူလားသူများဥစ္စာခိုးတဲ့လူလားသူများသားမယားပြင်းမာစော်ကားလေးရှိတဲ့လူလားကြီးနိုင်ငယ်ညင်လှုပ်တတ်သလားနိုင်ရာစားလှုပ်တတ်သလားဟုတ်ပြီနော်အဲ့ဒီအလုတ်တွေလုံနေတဲ့ပုံကိုဆိုရင်ဒီပုံကဘုရားဆုံးမနဲ့တွေ့သူလားမတွေ့သူလားသာသနာတွင်သားလားသာသနာဘာသာလားဒါပေမဲ့အဲ့လိုပုံကမှသူ့မှာသရဏဂုံတည်တယ်လို့ပြောလို့သာသနာတည်တယ်လို့ပြောလို့သာသနာဆိုတာဘုရားအဆုံးမမှတ်ထားတော့မြတ်စွာဘုရားအဆုံးမအားလုံးသည်လောကအမှန်တရားမြတ်စွာဘုရားအဆုံးမတွေဟာမြတ်စွာဘုရားရဲ့အယူအဆတွေလားလောကအမှန်တရားတွေလားအဲ့ဒီအမှန်တရားတွေဟာဘုရားမပြောလဲမှန်တယ်ဘုရားပြောလဲမှန်တယ်ဘုရားမပြောလဲရှိတယ်ဘုရားပြောလဲရှိတယ်ဒါပေမဲ့ဘုရားပြောမှသိတယ်ဘုရားမပြောရင်မသိဘူးဒါပါမှတ်ထားသဘောပါလားအဲ့ဒီအဆုံးအမကိုသိရင်သူတော်ကောင်းတို့သာသနာသာသနာနဲ့တွေ့တယ်သာသနာတွင်သားအဆုံးမကိုမသိရင်သာသနာပသာဖျားပွင့်ခြင်းမပွင့်ခြင်းဆိုတာလောကအပြင်ဘက်ပွင့်တာနဲ့ကိုယ်နှလုံးသားနဲ့ပွင့်တာဘယ်ဟာအရေးကြီးတော့ကိုယ်နှလုံးသားကိုယ်အသိဉာဏ်ထဲမှာပွင့်မှဖျားပွင့်တယ်လို့ခေါ်တယ်ရှင်းသလားအဲ့တော့ကိုယ့်ရဲ့ကာယကံဒီဖျားအဆုံးမနဲ့ညီရလားစစ်စေးရဝစီကံငါဟာမှုသားပြောနေရတဲ့လူလားမှုသားတွေပြောနေတုံးပဲလားမှုသားကိုရှောင်နိုင်ပြီလားဘယ်သူကဘယ်သူစစ်စေးရမှုသားပြောနေတဲ့ပုဂ္ဂိုလ်ဆိုရင်ဒီပုဂ္ဂိုလ်ဖះနဲ့တွေ့တယ်လူလားမတွေ့တယ်လူလားသာသနာဘာသာလားသာသနာတွင်သားလားဂျင်းနေပြီလားဒါပေမဲ့အဲ့မှုသားပြောနေတဲ့ပုဂ္ဂိုလ်မှာသာသနာတည်သလားသာသနာဆိုတာလောကရဲ့အမှန်တရားဖြစ်တဲ့အတွက်သာသနာကတော့ဘယ်တော့မှမပြတ်ဘူးမှတ်ထားဟုတ်ပြီနော်လောကအမှန်တရားသည်ဘယ်တော့မှပြည့်စည်သွားရုံထုံးစံဘယ်သူကမှလည်းဖြတ်လို့မရဘူးသာသနာရဲ့တန်ဖိုးကိုရုတ်ရော့အောင်ဘယ်သူမှလှုပ်လို့မှတ်ထားဘယ်ပုဂ္ဂိုလ်ကမှလှုပ်လို့မရဘူးဒါပေမဲ့သူတော်ကောင်းတို့ဒီသာသနာကိုယုံကြည်မှုမရှိရင်သူတော်ကောင်းတို့ထံမှာဒီသာသနာမရှိတော့ကွဲပြီသာသနာမပြတ်ဘူးကွဲတော့ကွဲတတ်တယ်အမှန်တရားပျောက်ကွယ်တဲ့ကာလဆိုတာဖះမပွင့်တဲ့ကာလအဲ့တော့အားလုံးမှာသာသနာတည်အောင်ကြိုးစားဖို့လိုအပ်မလိုအပ်အဲ့ဒါကြောင့်ငါဟာမှုသားပြောသေးလားဂုံးတိုက်နေတတ်သလားကြမ်းတမ်းသောစကားတွေပြောတတ်သလားသိမ်ဖြင်းပေါ့ပြက်သီလသမာဓိပညာနဲ့အကျုံးမဝင်နဲ့အကျိုးမရှိတဲ့ကုသိုလ်မဖြစ်တဲ့ဇာတ်တွေငါပြောနေတုံးပဲလားဘု து ကိုဘု து စစ်စေးရပါဘုရားအဲ့ဒီအမှုလေးခုကိုလုံနေသေးတယ်ဆိုရင်ဒီပုဂ္ဂိုလ်သာသနာတည်သူလားသာသနာပြည့်နေသူလားမှတ်တာမနောကံသူများစည်းစိမ်ကိုကိုယ်စည်းစိမ်ဖြစ်အောင်ကြံစီတဲ့အဘိဇာငါမှရှိသလားဟုတ်ပြီနော်သူတို့မှာအချိုးစည်းပွားကိုပြက်ပျက်စီးလို့ပျက်စီးချောင်းအားထုတ်နေတဲ့ဗျာပါဒငါမှရှိသလားကိုယ်စိတ်ကိုစစ်စစ်မိစ္ဆာဒိဋ္ဌိကံကံအချိုးကိုပြစ်ပယ်ပြီးတော့တကောရှင်နေကိုယ်ွယ်နေတုံးမဲလားအာကိုနေတုံးမဲလားငါမှမိစ္ဆာအယူတွေရှိသေးလားဘေဒင်အာကုံဆိုမဲလားဘိုးတော်ဝိဇ္ဇာဇောကြီးတပ္ပတိအာကိုတော့မဲလားအုံဖွတ်ဆရာတွေရှာတော့မဲလားအကြာမြင်ဆရာတွေရှာတော့မဲလားကိုယ့်ကိုယ်ကိုစဉ်းစားအဲ့လိုကံကံအချိုးကိုမျက်ွယ်ပြုတ်ပြီးတော့တပါးသောကေတင်ရှင်ရှာနေတဲ့ပုံကိုယ်သည်တမာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိလားဒါပြန်သုထာမသာသနာတည်သလားအဲ့ဒီပုဂ္ဂိုလ်သာသနာနဲ့တွေ့သလားသိချာမှတ်သွားဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမဘယ်မှာတည်တယ်လဲလို့မေးရင်သိသိချာချာပြည့်ယုံကြည်သူတို့ရဲ့နှလုံးသားမှာတည်ပြန်ပြော
နှလုံးသားနှလုံးသားဒီတိုင်းပြောလို့မရဘူးဘုရားတရားတန်ခါပေါ်မှာယုံကြည်သူထံမှာပဲတည်တယ်အဲ့တော့ယုံတော့ယုံနေမလိုက်နာနိုင်သေးဘူးဆိုသူနှလုံးသားထဲကမပါသေးဘူးသူအသိဉာဏ်ကမပြည့်စုံသေးဘူးဒါဆိုရင်အဲ့ဒီလိုယုံယုံပဲယုံပြီးတော့နှလုံးသားတဲကနှစ်နှစ်ကာကမရှိဘူးဆိုရင်တော့ဒီပုဂ္ဂိုလ်မှာသာသနာတည်သလားမတည်ဘူးဒီပုဂ္ဂိုလ်ကျယုံနေဆိုတော့သာသနာယုံနေဒါပေမဲ့လိုက်နာကျင့်သုံးခြင်းမရှိဘူးဆိုတော့ညှိုးနေတယ်ရှင်းသလားသဘောပါတယ်နော်သာသနာကွယ်တယ်ဆိုတာအပြင်မှာကွယ်သွားတာပြောတာလားကိုယ်နှလုံးသားထဲကွယ်မှာဆိုးရတာလားအဲယနေ့သာသနာပြုနေဆိုတာဒါပဲကိုယ်ကိုယ်ကိုယ်ဖျားရဲ့အဆုံးမသီလသမာဓိပညာတွေပြည့်စုံအောင်အားထုတ်နေရင်ဒါကိုယ်ကိုယ်ကိုယ်သာသနာဆောက်တည်နေတဲ့ပုဂ္ဂိုလ်သာသနာပြုနေတဲ့ပုဂ္ဂိုလ်ဟုတ်ပြီနော်သူတစ်ပါးကိုသီလသမာဓိပညာတွေထွန်းကားအောင်ပြန့်ပွားအောင်ယခုလိုတရားပွဲကြီးတွေအကျိုးဆောင်တရားပွဲတွေဆောင်ရွက်ပေးတရားအသိတွေဖြန့်ဝေပေးနေရင်ဒီပုဂ္ဂိုလ်ဟာသာသနာပြုနေတဲ့ပုဂ္ဂိုလ်သူတစ်ပါးကိုသာသနာပြုနေတာဟုတ်ပြီနော်အာရဏဘီယာဆိုင်ကြီးရှိတယ်ကွာညတကြငါတို့ဘီယာသတ်တော့အဲသာသနာပြုလားသာသနာပြည့်လားအဲ့တော့အဖော်ခေါ်ရင်သူများကိုသာသနာဖြတ်တာကိုယ်တိုင်သွားတော့ရင်ကိုယ်တိုင်သာသနာပြည့်နေတာမှတ်တာပေါ်တဲ့ရဲ့ဆိုင်တွေလည်းပြောမနေနဲ့တော့ဗုဒ္ဓဘာသာနိုင်ငံအမိခံပဲရှိတယ်ရှင်းသလားအလုံးသဘောပေါက်သလားဒီတော့သာသနာဘယ်မှာတည်လဲယုံကြည်သူတို့ရဲ့နှလုံးသားပြန်ပြောကြောက်ထက်မှာတည်သလားပေထက်မှာတည်တာလားကြောက်ထက်ပေထက်ဘလို့ပဲအခရာတင်ထားတင်ထားခင်ဗျားတို့သာသနာအကြောင်းမသိရင်သာသနာနဲ့တွေးပါဗျာမသိပါဘူးခင်ဗျာရှင်းလားနော်ရှင်ပါတယ်အခုမြတ်စွာဘုရားရဲ့အဆုံးအမကိုခင်ဗျားတို့နားလည်တဲ့ဘာသာစကားနဲ့ဟောပြမဲ့ပုံကိုယ်တွေရှိမရှိရှိပါတယ်အေးအဲ့ဒါခင်ဗျားတို့ကံဆိုးနေတာလားကံကောင်းနေတာလားမသိပါဘူးခင်ဗျာတရားဟောတဲ့ပုံကိုယ်လာတယ်ဆိုတာခင်ဗျားတို့လာနှိပ်ဆက်တာလားကဲတင်တာလားကဲတင်ပါဘူးနားလည်းမှတ်ထားအောင်တော်ဘာလဲနော်တဏှာလို့လဲဟောနေတာဟင်တရားအသိမရှိတဲ့ဘဝဟာသိနေတာ ਨੇ အတူတူပဲအဲ့ဒီဘဝရှုံးသလားမြတ်သလားဘဝတစ်ခုရလာရင်နှစ်ခုပဲရှိတယ်အရှုံးနဲ့အမြတ်သာသနာနဲ့တွေ့ရင်သာသနာနဲ့မတွေ့ရင်သာသနာနဲ့မတွေ့တဲ့ဘဝတိုင်းဟာရှုံးနေတယ်အဲ့တော့သူတော်ကောင်းတို့နှလုံးသားထဲမှာသာသနာတည်အောင်မလုပ်နိုင်ဘူးဆိုရင်ဓမ္မောလောကေသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံဓမ္မောဆိုတဲ့အခုမြတ်စွာဘုရားဟောကြားခဲ့တဲ့လောကအမှန်တရားများပွင့်ထွန်းခြင်းသည်သဗ္ဗပါဏိနံအလုံးစုံသောတတ္တဝါတို့ဤဒုက္ခာယချမ်းသာခြင်းအလို့ငါဟောတရားဆိုတာတတ္တဝါတွေဆင်းရဲဖို့လားချမ်းသာဖို့လားဒီနေ့တရားပွဲကောင်းစဉ်ကငိမ့်ချံရေးအထူးတရားပွဲတဲ့ဗါတဲ့ဟိုငိမ့်ချံရေးဆိုတာဟိုသနတ်တိတ်ကြိုင်ပြီးတိုက်နေတဲ့ကောင်တွေပြောတာမဟုတ်ဘူးအဲ့ဒါသူတို့လို့မင်းတို့ယင်တဲ့ကငိမ့်အေးဖို့လိုတာဟုတ်ပြီနော်အဲ့တော့ဒီကပိတ်လျှောက်တဲ့တရားဓမ္မကြီးတွေဟိုဖားကန်းကဒေါ်မိရှေးမထိုင်နေတဲ့ကိုမောင်မောင်အကျိုးဆောင်ပြီးတော့ဒီကချင်းပြည်နယ်သူတို့တရားပွဲလုပ်မယ်တပည့်တော်တို့ငိမ့်ချံရေးတရားပွဲလုပ်ချင်တယ်အငိမ့်ချမ်းရေးဆိုမင်းအဲ့ဒီကောင်တွေကြားတဲ့ငါတော့မရက်နိုင်ဘူးဟိုတလိ္ဆန်ကောင်တွေအကုန်ပြစ်ပါနဲလူလူသိတဲ့ကောင်တွေမှမဟုတ်ပဲတရားသွားဟောလို့ရမလားဒီလူလူသိတဲ့လူပဲဟောလို့ရအောင်ပေါ့တော့ပါလားဟိုရိုင်းရိုင်းခိုင်ခိုင်စောစောကားကားတန်ခါတန်ခါမှမသိဖျားဖျားမှမသိတရားတရားမှမသိတဲ့လူတွေတော့အငိမ့်ချမ်းရေးသွားလို့လို့ကိုပဲခံမှာလွားနိုင်မအောင်တော့ပါလားအဲ့တော့ကိုမောင်မောင်ကဟုတ်ဘူးလေဗျာတပည့်တော်တို့ကဒကာဒကမတွေငြင်းကြအောင်အဲ့ဒါဆိုငါတတ်နိုင်တယ်ဟုတ်ပြီနော်တရားတစ်လုံးသိရင်တစ်လုံးတန်ဖိုးရှိတယ်အေးချမ်းတယ်ဟင်နှလုံးသိရင်မြတ်စွာဘုရားအဆုံးအမကိုကြားနာရခြင်းသည်အေးချမ်းငြင်းအေးချမ်းသာမှုရနိုင်မရနိုင်တရားမကိမ့်ပဲငြင်းအေးခြင်းဆိုတာဒါကြောင့်ဒီနေ့ဘုရားရှင်တော်မြတ်ဖះကိုယုံကြည်ကြပါလေဆိုတဲ့တရားဓမ္မဖះတရားတန်ခါ
ယရဏ၃ပါးကိုအစင်တန်မိုးထားတဲ့နှလုံးသားရှိရင်သူတော်ကောင်းတို့တန်တန်မှတရားကိမ့်မှငြိမ်းချမ်းမှတရားမကိမ့်ရင်ကျေနပ်ပြီလားဒီတော့ဘသူတရားပြက်ပြက်ဘသူတွေအမားလိုက်လိုက်ကိုမလိုက်မိဖို့အရေးကြီးတယ်ရှင်းသလားဒါဖြင့်ငြိမ်းအေးချောင်းတရားကိုယင်ထဲမှာဆောင်ထားဖို့လိုအပ်မလိုအပ်ကျင့်ရကလားကျင့်ရပါဘူးအဲ့ဒီတွက်လာခဲ့တာလောကရန်ဆိုတာကတော့ခုနပြောခဲ့ပြီအတိတ်ကံအကျိုးပေးတဲ့အတိုင်းလာကြရမှာဟုတ်ပြီနော်အခုခင်ဗျားတို့အတိတ်ကံအကျိုးပေးတဲ့နေရာမှာမနေရဘူးလားအေးလမ်းကြည့်တော့လဲစုပ်ပြတ်သက်တယ်လီဖုန်းကြည့်တော့လည်းအလိန်ခံထားနော်လိုင်းတွေရတော့တင်းလို့တစ်စီးဖို့မှဆက်မရဟုတ်ဘူးလားအဲ့တော့ဟိုကတ်လိန်ရောက်ဒီကတ်လိန်ရောက်လျှက်စစ်သမားကအနိုင်ကျင့်လိုက်တယ်လီဖုန်းသမားကအနိုင်ကျင့်လိုက်လမ်းသမားကအနိုင်ကျင့်လိုက်တကယ်ပစ္စံတရိပ်ကိုခင်ဗျားတို့လာနေနေရတာသနာဖို့တော့ကောင်းတယ်ခဏတည်းဒုံငနဲ့ချပြမိဒိုင်းငနဲ့ချပြမိမထင်မထင်သလိုလှုပ်သွားပြမိထင်ထင်သလိုလှုပ်သွားပြဟိုတားရွှေအောင်ဒီတားရွှေအောင်ဟိုလိုလှုပ်အောင်ဒီလိုလှုပ်အော်မသူတော်တိုင်းပြည်မှာခင်ဗျားတို့လူဖြစ်နေတာကိုဟုတ်ပလားအတော်သနာဖို့ကောင်းတယ်ကံကောင်းလို့လားကံဆိုးလို့လဲကဲအဲ့တော့သူတို့ကြံကိုလဲလူလဲလူကလဲလူပဲဒင်းကြံမှာတော့ငါလဲဒင်းရုပ်ရင်ဒီလိုလားဘင်းခိုးမှာတော့ဒီထဲမှာစီရောက်တဲ့လူပါလားဆန်ရောက်တဲ့လူဒင်းခိုးမှာတော့ဘသူတရားပြက်ပြက်တတိတံပါကံဇနေတိတူသောအကျိုးပေးမှာခုခမရတို့အတိတ်ကံကုသိုလ်နည်းခဲ့တဲ့အတွက်ဒီလိုပစ္စံတည်းအရမှာပစ္စံတည်းဆိုမဲ့ဒီမှာတရားပွဲတွေသံဃာတော်တွေလွတ်လွတ်လပ်ဖူးရသေးတယ်ဟိုရန်ကုန်မှာတရားပွဲကောင်းကောင်းမလုပ်အောင်တကယ်ပစ္စံတည်းကရန်ကုန်နော်အဲ့တော့ဒီမှာတော့တရားပွဲတွေအငြင်းငြင်းချမ်းချမ်းလှုပ်ခွင့်ရတယ်ဆိုတော့တကယ်တော့အခုသူတော်ကောင်းတို့တွေကြည့်လိုက်လေတသက်လုံးအခုဒီအချိန်ဟာလမ်းအကောင်းဆုံးချိန်တဲ့ပင့်တယ်ဘုံကြီးကြွခဲ့လမ်းသိပ်ကောင်းဒါမှကားမကောင်းပြက်သွားပြီသူတို့ဘက်ကလမ်းအကောင်းဆုံးအချိန်ဟာနော်အရှင်ဖျားလမ်းသိပ်မကောင်းဘူးဆိုရင်လမ်းမှာနှညလောက်အေးရလမ်းလုံးဝမကောင်းဘူးဖျားဆိုရင်ခြေကျင်သာတက်တော့ဟုတ်ကလားလမ်းကောင်းတယ်ဆိုရင်ကားမောင်းရယုံမရှိတယ်အဲ့ဒါကိုပြောလို့သူတို့ကြည်နှံ့နေကြတယ်သဘောပါတယ်နော်အဲ့ကံကောင်းလို့လားကံဆိုးလို့အေးဒီလိုလမ်းပန်းဆက်သွယ်ရေးခက်ခဲเนาะသွားရေးလာရေးခက်ခဲကြီးနိုင်ငယ်ချင်းလောက်ရအရက်မှာခင်ဗျားတို့လာပြီးအခြေချရတာကိုကစီးပွားလာရှာရတာကိုကကဆူလို့မလီတချို့ကဖက်ကန်ယရနာမြေမှာနေတာเนาะဟောင်ပန်းအောက်ကရွှေရွှေကြောပေါ်ဖင်ခုထိုင်ထားတာဖင်မဲခုတာစားစရာမရှိဘူးသဘောပါအကြောင်းကောင်းမှအဲ့တော့လောကရန်นี่ဘလို့ပဲရိုက်ခတ်ရိုက်ခတ်เนาะဒီဘဝမှာဖြစ်သမျှအကြောင်းမကောင်းကောင်းအောင်လုပ်ဟောင်ပါသူတို့ဒီလာတိုင်းလာဟောရပြီတလွဲကြီးလုပ်ဖြစ်သမျှအကြောင်းဖြစ်သမျှအကြောင်းအကောင်းကြီးပဲဆိုထိုင်နေရမှာလားကောင်းအောင်လုပ်ရမှာလားကျင်းရသလားကျင်းရပါဘူးခိုးစားနေရတဲ့ဘဝကြီးဘယ်လိုလုပ်ကောင်းမှာလဲအဲ့တော့ခိုးစားတဲ့ဘဝနဲ့ကျင်းတဲ့နေရာမှာလားမခိုးဘဲနဲ့စားရတဲ့ဘဝကိုရောက်အောင်သွားမှာ
လိန်စားတဲ့ဘဝကိုကျင့်တဲ့နေရာမှာလားမလိန်မဲစားနိုင်အောင်ကြိုးစားရမှာလားအဲကြောင့်ဖြစ်သမျှအကြောင်းမကောင်းကောင်းအောင်လုပ်ရင်ရနိုင်မရနိုင်အခုဘာပွင့်နေတဲ့ကာလမြတ်စွာဘုရားအဆုံးအမတရားတွေရှိမရှိတရားသည်သူတော်ကောင်းတို့ရဲ့ဆင်းရဲကြောင်းလားချမ်းသာကြောင်းလားဓမ္မောလောကေသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံဓမ္မောဆိုတဲ့တရားတော်မြတ်ကြီးသည်တဲ့သဗ္ဗပါဏိနံအလုံးစုံသောတတ္တဝါတို့၏ဒုက္ခာယချမ်းသာခြင်းအလုံးကလောကေလောကသုံးပါး၌ဥပ္ပါဒပွင့်ထွန်းပေါ်ပေါက်လာခဲ့တရားဆောင်တဲ့လူဟာချမ်းသာမလားမချမ်းသာဘူးဟေးတရားဆောင်တဲ့လူကဘယ်သူဘယ်ဝါပြောတာမဟုတ်ဘူးတရားဆောင်ရင်ဆင်းရဲမလားချမ်းသာမလားချမ်းသာဟုတ်ပြီနော်အဲ့တော့ခုခင်ဗျားတို့ဘာဆောင်နိုင်အောင်ကြိုးစားတရားဆောင်နိုင်ကြိုးစားငြိမ်းချမ်းရေးကိုအလိုရှိရင်လူတိုင်းရင်ထဲမှာတရားကိမ့်မှငြိမ်းအေးမှာတတ္တဝါခတ်သိငြိမ်းအေးကြပါစီပြန်ပြောဟုတ်ပြီတတဝါခန်သိင်ဘယ်မှာကင်းအောင်ဟုတ်ပလားဟဲ့အဲ့တော့တရားဆိုတာတူသောအကျိုးကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ရှုံးသလားဒါဖြင့်မကောင်းကျိုးတွေကိုလိုခြင်းလားယခုဘုံကယခုခဏကြုံတွေ့နေရတဲ့မကောင်းကျိုးတွေလိုခြင်းလားကိုအားလုံးလှည့်ကြည့်လိုက်ကိုနေနေရတဲ့ဘဝလေးတွေကိုကြည့်နော်ကိုဝင်လာတာဟောင်ပါမျိုးဟိုကန္နလန်စထရန်ရုပ်ခေါ်တယ်ကုံတယ်ကြီးများရုပ်ကန္နလန်နော်ပေဆုပ်ဆုပ်နဲ့တဲလေးတွေကြားရရဟင်မှတ်ထားနော်ဒီနိုင်ငံတကာသွားနေတော့ကိုယ်နိုင်ငံကိုကြည့်ရင်တော်တော်တနာတာဒီဒေသမှာထွက်နေတဲ့စိန်ရွှေငွေကြောက်တံပရမယာနဲ့ဒီဒေသကနေတဲ့လူတွေရဲ့ရုပ်ရည်နဲ့ပြန်ကြည့်တော့ဘာမှမဆိုင်ကြောက်ကလေးတွေလှသလောက်သဘောပါလားအေးအဲ့ဒါတရားဆောင်နိုင်လို့လားမဆောင်နိုင်လို့လားအခုငြိမ်းအေးမှုအမှန်တကယ်လိုခြင်းလားလိုခြင်းအားလုံးပါဆောင်တရားဆောင်အဲ့တော့တရားကိန်းအောင်မလုံနိုင်ရင်ငြိမ်းအေးမှုဆိုတာကျင့်တတ်သလားကျင့်တတ်ပါဘူးနောက်ဆုံးသံဃောလောကေသမုပ္ပန္နောပုံညက်ခိတံအနုတ္တရံသံဃောသံဃာတော်ရှင်သူမြတ်တေသည်တဲ့အနုတ္တရံအတုမရှိအနိုင်မဲ့ပုံညက်ခិតတံကုသိုလ်ကောင်းမှုတို့ရဲ့စိုက်ပျိုးရာလေယာမြေကောင်းအဖြစ်လောက၃ပါးမှာလောကသားတွေအတွက်ပေါ်ပေါက်လာတယ်အခုခင်ဗျားတို့တန်ခါယရဏာရှိမရှိရှိပါတယ်အဲ့တော့တန်ခါယရဏာစိက္ကကိုးကွယ်ခြင်းဖြင့်ကုသိုလ်ကောင်းမှုမျိုးစုံရနိုင်မရနိုင်အဲ့တော့ငါတို့တကယ်တန်ဖိုးထားမှာဖရာယရဏာယရဏာဘယ်နှပါလဲ၃ပါးယရဏာ၃ပါးထက်ငါတို့မှာအာကိုတိုက်တဲ့အရာမရှိမရှိတော့ဘယ်သူအဆုံးမတိုင်းနေရမလဲကျင်းတ်ပြီနော်အဲ့တော့ဘုရားအဆုံးမတိုင်းမနေနိုင်ခဲ့တဲ့တတ္တဝါတွေဘယ်လိုခံစားရတယ်ဆိုတာဒီနေ့ဥပမာဝတ္ထုလေးနဲ့နာကြရအောင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရာဇဂျိုပြီမှသတင်းသုံးဘယ်မှာရာဇဂျိုပြီရှင်းတဲ့တို့ရဲ့အစာကျိုးရာဝေလူဝန်ကျောင်းဝါတော်ကျောင်းမှာပေါ့နော်ဝေလူဝန်ကျောင်းတော်ကြီးမှာမြတ်စွာဘုရားသတင်းသုံးနေတယ်အဲ့ဒီအချိန်မှာရှင်မဟာမောဂလံကိုတော်မြတ်ကြီးဘုသူတော်ရှင်မဟာမောဂလံကိုတော်မြတ်ကြီး ਨੇ နောက်လိုက်လက္ခဏာဆိုတဲ့အရှင်ထားပါတော့နောက်ပါတပည့်တစ်ပါး ਨੇ ဂိတ်စကုတ်တောင်ပေါ်သွားပြန်သွားဂိတ်စကုတ်တောင်ပေါ်ဆိုတာမြတ်စွာဘုရားကျောင်းတော်ကလည်းဂိတ်စကုတ်တောင်ကြီးမှာရှိတယ်။အဲ့တော့ယဟန်နေတောင်ပေါ်တက်ပြီးတော့တိရိပ်ဝါရိပ်အောက်မှာတရားနှလုံးသွင်းပြီးတော့နေရင်းမဲ့ကြတော့က
ိလေသာဆိုတဲ့ယဟန္တာတွေမှာကိလေသာမရှိတော့ဘူးပုထုဇဉ်တွေကြတော့ကိလေသာရှိသေးတော့ကိလေသာဖယ်ခွာနိုင်အောင်ကြိုးစားတယ်နေသန့်စင်တယ်လို့ခေါ်တယ်ဘာလို့တာနေသန့်စင်တယ်ဆိုတာအဲ့ဒီနေတနေ့အတွင်းသူနေနေတဲ့အချိန်တိုင်းမှာအကုသို့မဖြစ်အောင်ကြိုးစားနေတာကိုဘာလို့တာဟုတ်ပြီယဟန္တာကြီးတွေကြထူးသန့်စင်စရာမလိုပေမဲ့အာယုံကိစ္စရာမနေတော့စိတ်ပါအနောက်ရှက်ဘာမှမရှိတဲ့အတွက်အဲ့ဒီချိန်ရင်တန့်ရှင်းဟုတ်ပြီနော်အဲ့တော့ဂိတ်စကုတ်တောင်ပေါ်မှာတွားပြီးတော့နေကင်းနေပြီးတော့ညနေဆောင်တော့မြတ်စွာဘုရားတရားဟောကနေကြတော့ယဟန်ရှင်မောက္ကလန်ကြီးပြန်ဆင်းလာတယ်သူတပည့်နဲ့ဆင်းလာတော့တောင်ခုလတ်မှာရက်ကြီးပြီးတော့သူကပြုံးလိုက်တယ်ဘာလို့လဲပြုံးလိုက်တယ်ဆိုတော့လေဘေးကနောက်ပါယဟန်သိတာအောင်လုပ်လိုက်ရတာနော်ကြည်နေရာတစ်ခုကိုကြည်ပြီးတော့သူကပြုံးလိုက်တော့နောက်ကပါလာတဲ့လက္ခဏာမထီကအရှင်ဖုရားတဲ့ဘယ်အကြောင်းကြောင့်များပြုံးတာလဲဖုရားယဟန်တာများဆိုတာကပြုံးခဲရေခဲဟုတ်ပြီနော်အိန္ဒြေတံပတ္တိနဲ့အလွန်ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးတွေဆိုတော့အကြောင်းမရှိပဲမပြုံးဘူဒီတော့အရှင်ဖုရားဘယ်အကြောင်းကြောင့်ဘာကိုမြင်လို့ပြုံးတာလဲဖုရားဆိုတော့ဒါတပဲတဲ့ဒီချိန်ဖြေရမယ့်အချိန်မဟုတ်ဘူးတဲ့ဖုရားရှိရောက်မှမေးဟုတ်ပြီနော်ဖုရားထံငါတို့ရောက်တဲ့အချိန်ကျမှဒီမေးခွန်းမင်းပြန်မေးกว่าဟုတ်ပလားဟဲ့ဘာလို့ဆိုတော့ရှင်မာမောက္ကလံကိုရောင်မြတ်ကြီးကဒုဖုရားသာသနာတော်မှာမြတ်စွာဘုရားရဲ့လက်ဝဲရံတကိုးအရာမှာဣတတဲ့ဒီတော့သူ့မှာဒိဗ္ဗဆက်ခုအပိညာအလွန်ထွန်းတောက်တဲ့အတွက်သူကမြင်ရတယ်သူတပည့်ကမမြင်ဟောတချို့ကိစ္စတွေကိုမမြင်ဘူးဆိုပြီးတော့မယုံလို့တော့မရကိုမျက်စိကမြင်နိုင်စွမ်းမရှိရဲ့မြင်ဒီမျက်လုံးဟာဘသူပေးထားမျက်လုံးဆိုတာသတ္တလယနာဒီမျက်သတ္တလယနာမျက်လုံးကိုဘယ်သူပေးထားလဲဒေချာဖြေအတိတ်ကံသင်္ခါရပြန်ပြောသင်္ခါရခုပြောခုမေးဒီလိုလူမျိုးတရားဟောနေရတယ်ဘယ်လိုလုပ်နိဗ္ဗာန်ရောက်ကြောင်းဟောလို့ရလဲဟင်ဒီမျက်စိဘယ်ရဘယ်သူပေးတာတော့အခုခမရတို့ကြိုးလို့ရထားတဲ့မျက်လုံးကအဲ့ဒါပဲ။ကံစွမ်းတဲ့လောက်ပဲမြင်ရမယ်။အဲ့တော့မျက်လုံးမြင်ဖို့အတွက်ထောက်ပံ့ထားတာအကြောင်းလေးပါရှိတယ်။ကံ၊စိတ်၊ဥရု၊အာဟာရ။ပြန်ပြော။ကံကတစ်ပိုင်း၊စိတ်ကတစ်ပိုင်း။ဥရုဆိုတာအခုမနဲ့ခမရတို့နေ့နေဝေပြီးတော့မြူတွေပိတ်နေမြင်ရလား။မြင်ရပါဘူး။မြင်တရားနေဟိုဘက်လမ်းတော့မြင်ရသေးလား။မြင်ရပါဘူး။ဒါဥရုကွယ်လည်းမမြင်ရဘူး။အာဟာရသူခင်ဗျားတို့အာဟာရကမျက်စိအတွက်ဗီတာမင်ဓာတ်အေဓာတ်ချုပ်ရင်းနေရင်မျက်စိကြည်မလားမှုံမလားမှုံပါဘူးအေဓာတ်ဒီဓာတ်ဤဓာတ်ချုပ်ရင်းလာပြီဆိုတော့မှုံလာပြီမွဲလာပြီအဲ့ဒါအာဟာရအဲ့အတွက်မျက်စိအာတိုစေးမစားရဘူးလားအေးမှတ်ထားအဲ့တော့ကံရဲ့စိတ်ရဲ့ဥရုအဟာသတ္တဝါတွေအများသောအားဖြင့်ကံစွမ်းရှိသလောက်ပဲမြင်ရရှင်မမောက္ကရံတို့ပုဂ္ဂိုလ်မျိုးကြတော့စိတ်ဆွမ်းအားတမာရီဆွမ်းအားတွေအလွန်ကောင်းတော့အပိညာဉ်တကိုးတွေရှိဘာတကိုးရှိလဲအဲ့ဒါမျက်စိအတွက်ဒိဗ္ဗစက္ခုအပိညာဉ်ဘာလဲဘာလဲအဲ့ဒါကြတော့ तू ကဇံဝင်စားပြီးကြည့်မှမြင်ရတယ်ဒီတိုင်းကြည့်တိုင်းမြင်ရတာမဟုတ်ဘူးပုံမှန်ကြည့်လို့မြင်တာကကံဆွမ်းအားတေချာမနော်တေချာမနော်ပုံမှန်ကြည့်လို့မြင်တာကအပိညာဉ်တကိုးနဲ့ကြည်တာကစိတ်ဆွမ်းအားပဲညာကံရဲ့စိတ်ရဲ့ဥရုရဲ့အာဟာရရဲ့မျက်လုံးမြင်ကြောင်းလေးကြောင်းပဲရှိတယ်တော်တော်ဆိုးတဲ့ဟာလေအပိညာဉ်တကိုးနဲ့ကြည်တာဘာတော့စိတ်ဆွမ်းအားအခုစိတ်ဆွမ်းအားမြင့်မားတဲ့ရှင်မမောက္ကလံကိုရောမြတ်ကြီးကကြတော့အပိညာဉ်တကိုးနဲ့ကြည်တော့သူလှမ်းမြင်ဒါမဲ့သူမြင်တာကိုသူတို့ပဲကမမြင်နိုင်တော့ငါဘာမြင်လို့กว่าလို့ပြောရင်သက်သေမရှိဘူးရောက်แท้ဖြစ်နေတာကို
ော့အမှန်တရားမှာတက်သေးလို့တယ်အမှန်တရားမှာအမားမှာတော့ဘာမလို့အခုချချင်းချလိုက်ပြီးသွားတာတက်သေးမရှိလေကောင်းလေကိုသဘောပါလားအဲ့ဒါကြောင့်မသူတော်တရားကလွှမ်းမိုးနေတာအမားလုတဲ့လူတွေကရှေ့ကကျွင်ကျဲနေတာဘာလို့သူကတက်သေးမလို့ဘူးဟုတ်ဘူးလားအဲ့ဒီမှာဆရာတော်ဘယ်နှပါမြတ်စွာဘုရားရှိရာကြွသွားအခုလိုညချမ်းဓမ္မသမင်ကြီးမြတ်စွာဘုရားကတရားဟောမလို့ယဟန်ပရိသတ်လူပရိသတ်အကုန်စုံနေတဲ့အချိန်မှာရှင်မာမောက္ကလန်နဲ့သူတပည့်ဝင်လာဝင်လာပြီးမြတ်စွာဘုရားခြေတော်ဆုံးကိုကောင်းစွာကြောပြီးတဲ့အချိန်ကျမှဟိုတပည့်လုတဲ့ပုဂ္ဂိုလ်ကလည်းမေးချင်လာအရှင်ဘုရားတဲ့ယခုဘုရားရှိရောက်ပါပြီမေးခွင့်ရှိပြီလားဘုရားအေးမေဆိုမြတ်စွာဘုရားကဟဲ့ဘာတွေပြောနေကြတာတို့မှန်ပါဗျာတဲ့တပည့်တော်တို့ညနေကဂိတ်စကုတ်တောင်ကြီးရင်းမှာတောင်ပေါ်ကအစင်းတဏီယာမှာတပည့်တော်ရဲ့ဆရာအရှင်မြတ်ရှင်မာမောက္ကလံကိုတော်မြတ်ကြီးကရက်ပြီးတော့တဏီယာကိုကြည့်ပြီးတော့ပြုံးနေဗျာတပည့်တော်ကသူကြည့်တယ်လားကြည့်တယ်ဘာမှမမြင်ရဘူးဟုတ်ပြီနော်သူလူဆန်းဆန်းဘာမှမမြင်ရတော့အရှင်ဖုရားဘာအတွက်ကြောင့်ပြုံးရပါသလဲဖုရားလို့မေးခဲ့ပါတယ်ဖုရားအဲ့ဒီအမေးကိုတပည့်တော်ဆရာကဖုရားမြတ်စွာဘုရားရှေ့ရောက်မှမေးဒီမေးခွန်းကိုမြတ်စွာဘုရားရှေ့ရောက်မှပြန်မေးလို့ပြောတဲ့အတွက်တပည့်တော်အခုမေးရမလားလို့ပြောရခြင်းဖြစ်ပါတယ်ဖုရားဆိုတော့မြတ်စွာဘုရားဩဒီလိုလားတဲ့ကေမောက္ကလံပြောတဲ့ဟုတ်သလားတဲ့မှန်ပါဖုရားတဲ့မင်းဘာမြင်ခဲ့လို့တော့တင်ပါဗျာတကူလုံးမီးတွေလောင်နေတဲ့ဆက်နှယူဇနာရှည်တဲ့မွေပိတ်တာကြီးတကောင်ဘာလဲဘာလဲတကူလုံးမီးတွေလောင်နေတဲ့အရှည်ကဘယ်လောက်ရှိလဲဆက်နှယူဇနာ12ယူဇနာဟုတ်ပြီနော်တယူဇနာကို73မိုင်တော်၎င်း72မိုင်တော်၎င်း9မိုင်တော်၎င်းနဲ့မြောက်ဘာလို့ဆိုဘယ်သူမှအတီမပြုတ်နိုင်လို့ဟုတ်ပြီနော်ရှေးတုန်းကယူဆခဲ့ကြတာတယူဇနာကို73မိုင်72မိုင်ခွဲအဲ့ဒါလို့ယူဆခဲ့အခုနောက်ပိုင်းတချို့ပညာရှင်တွေက6မိုင်ပြောပြီးတဲ့အခါအခုကြားချထားတယ်9မိုင်ဘယ်ဟာမှန်လဲတော့ဒုလည်းမသိအဲ့တော့မြောက်ချင်တဲ့လောက်နဲ့မြောက်နော်ဘယ်နှယူဇနာရှိတယ်ဆက်နှယူဇနာရှိတယ်အဲ့တော့တချို့က6မိုင်ကိုပဲအတီးပြုတ်ပေးပါဖရားတဲ့ငါလည်းဖရားမဟုတ်ဘူးငါကိုယ်တိုင်လည်းယူဇနာမသိဘူးအဲ့တော့အတီးပြုတ်မပေးနိုင်ကြိုက်သလိုယူအဲ့တော့အယူဆ4မျိုးရှိတယ်6မိုင်လို့ယူဆတာရှိတယ်6မိုင်လို့ယူဆတာရှိတယ်12မိုင်ခွဲလို့ယူဆတာရှိတယ်13မိုင်လို့ယူဆတာရှိတယ်ဘယ်လိုပဲပြောပြောအနည်းဆုံး6မိုင်နဲ့တွက်ရင်ကိုစနစ်6လီ82မိုင်ရှိတယ်အဲ့ဒီမွေကြီးอ่ะဟုတ်ပြီနော်82မိုင်ဆိုရင်ခင်ဗျားတို့လမ်းမြင်မလားမြင်ပါဘူးဘယ်လိုမှမမြင်တော့ဘူးဘာစွမ်းအားနဲ့မို့လို့မြင်တာမမဖျားတဲ့အလွန်ခန္ဓာကိုယ်အတ္တဘောကြီးကျယ်ပြီးတော့ခတွင်းထဲမှာလဲမိတွေလောင်နေတယ်ဗါတယ်အဲ့ဒါမျိုးသားခမည်းတော်မြင်ရင်လည်းငကားမှတ်ပြီးကိုကိုွင်ကိုကိုွင်နေဦးမှာပေါ့သဘောပါသလားလူအန္တပုထုဇဉ်ဆိုတာအယူးကြီးပဲနည်းနည်းထူးတယ်ထင်ရင်ဟုတ်တယ်ထင်တာနော်တောင်းဖို့ထူးကျင်သေးရင်ယူးနေသေးလို့မှတ်တာတချို့ကတရားသွားအထုတ်တာငါတော့ဒီနေ့တရားဒူးရပြီဩယူးသွားပြန်ဟုတ်ပလားတရားဆိုတာဘာမှမထူးတကယ်ကိုအယိုးဆုံးအဖြောင့်ဆုံးနဲ့လောကအမှန်တရားဟာအားလုံးအတူတူပဲအဲ့ဒီအတူတူပဲလို့သိတဲ့နေ့လွတ်မြောက်ရမယ့်အစား तू ကထူးနေတဲ့ရှင်းသလားအဲ့တော့ထူးခြင်းသေးရင်ယူနေသေးလို့မှတ်ထားပါလေယူနေသေးလို့သင်ချမ်းပြောထူးခြင်းသေးရင်
ယံပြောသားဘာလို့ခင်ဗျားတို့ဒီရက်နေတဲ့လူကဒီနေ့ထူမလားမနေ့ပြန်ထူမလားစောင့်နေတာဟုတ်ဗျာသဘောပါသလားရေမွေးရေမဆေးလေးတပွင့်လောက်များခလုတ်တိုက်မိမလားနော်မျိုးစုံရှာကြံပြီးထူးကျင်နေတဲ့လူတွေဆိုတော့ထူးကျင်သေးရင်ယူနေသေးလို့မှတ်သားထားအဲ့ဒါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကပြောစမ်းမောက်ကလန်ဆိုတော့မှန်ပါဗျာတဲ့အရှိကဘယ်လောက်ရှိတယ်တဆက်နေယူသနာရှိတဲ့ခန္ဓာကိုယ်ကြီးကြီးနဲ့မျိုးကြီးတကောင်ဘာသာထဲမှာလဲမီးတွေလောင်နေသူခေါင်းကနေလောင်သွားတဲ့မီးဟာအမီးပြားစီကိုလောင်သွားတယ်အမီးရောက်သွားတဲ့အခါအမီးကနေတစ်ခါခေါင်းပြန်လောင်နေအချိန်ပြည့်မီးလောင်ခံနေရတဲ့မျိုးပိတ်တာကြီးတကောင်မြင်ခဲ့လို့ဖရာတပည့်တော်ပြုံးမိတာပါပြုံးတာဟိုသဘောကျလို့ပြင်းပြုံးတာလားနောက်ပါယဟန်သိအောင်ပြောရတာဒါလည်းမှတ်ထားအောင်ပိဋ္ဌာယီမြင်ရတယ်ဆိုတာသဘောကျစေရအိဋ္ဌာယုံလားအနှိဋ္ဌာယုံလားမကောင်းတဲ့မြင်ကွင်းခင်ဗျားတို့မြင်ရင်အဲ့ဒီနားတဲ့လန့်ပြီးတော့သေသွားနိုင်တယ်ဒါကတကိုးရှင်ကြည့်တဲ့အရာမို့လို့အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရှင်မောက္ကလံလည်းပြောရောခြေသားမောက္ကလံနဲ့ငါရဲ့သားတော်တွေဟာလောကအမြင်ရှိကြပါပေတယ်လောကကိုမြင်နိုင်စွမ်းကြပါပေတယ်ချီးကျူးတယ်ဟုတ်ပြီနော်မြတ်စွာဘုရားရဲ့တပည့်သားသာဝကတွေဟာသီလသမာဓိပညာအားထုတ်ကြပြီးတော့အဘိညာဉ်တကိုးတွေရတဲ့အခါအဲ့ဒီလောကမှာမြင်သိမြင်ထိုက်မြင်အပ်တဲ့အရာတွေမမြင်အောင်လားအဲ့တော့မြင်စွမ်းနိုင်တဲ့စက္ခုအမြင်စွမ်းအားရှိကြပါပေတယ်အဲ့ဒီမွေပိတ္တာကြီးကိုငါဘုရားဟာတဲ့ဘောဓိပင်နဲ့ရွှေပလင်ပေါ်မှာတပ်ပိညုတ္တညံတော်ရစဉ်ကလေးကမြင်ခဲ့တာဟုတ်ဘူးလားဟိဒါပေမဲ့ငါမှတက်သေးအကူမရှိလို့ဒီနေ့မှจิตသားမောက်ကလံပြောလို့ငါပြောရအောင်မဟေးဖျားတောင်သက်သေးမရှိရင်ပြောမဖြစ်ဘူးနော်သဘောပါသလားငါဖျားမြင်တယ်လို့ပြောတော့ခင်ဗျားတို့မမြင်တဲ့လူတွေကယုံမလားမယုံဘူးအဲ့တော့မယုံနိုင်တဲ့လူတွေကမယုံတော့အလကားပါကွာရှောက်ပြောနေတာဆိုကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအဲတတဝါနေဆင်းရဲမှမြင်လို့ငါမပြောဘူးဟုတ်ပလားအသိဉာဏ်မရှိတဲ့လူတွေကငါမြင်မှကိုယ်တိုင်မြင်မှဆိုတော့ကိုယ်စွမ်းအားဘလောက်ရှိလို့ရှိမှလဲငါတို့ကလက်တွေ့မှယုံတာတဲ့အခုကဘာဘာအမြင့်ဆုံးတောင်ဟိမဝန္တောင်တာဟိမဝန္တာကဧဝရတောင်နော်အမြင့်ဆုံးလို့ပြောခင်ဗျားတို့ယုံလားဟင်မင်းမယုံရင်သွားတက်ကြီးသဘောပါလားကတက်နိုင်လားမတက်နိုင်ဘူးလေကိုမစွမ်းမရှိပဲနဲ့ဟင်အခုလည်းမွေပိတ်တာကြီးရှိတယ်ခုထိရှိနေဆုံးရာဇဂိုပြီမှာကျုပ်တို့ရောက်ခဲ့တယ်ရာဇဂိုရောက်တယ်ဂိတ်စကုတ်တောင်ရောက်တယ်မြင်မောက်ဒါပေမဲ့ပိတ်တာတို့နေမီဆိုတာတော့သိတာတယ်6ကန်းပြီးတော့ကြည့်တယ်ဘာပင်မှလည်းမရှိဘူးတော်တော်6တယောက်နေတဲ့နေရာဩဒါတကယ်ပိတ်တာတွေနေတဲ့နေရာဖြစ်နိုင်တယ်ဒီလိုပဲခတ်မှန်းပြီးကြီးညိုရတာကိုမမစွမ်းမဲဘူးဟုတ်ပြီနော်အဲ့ဒီရက်မှနေတဲ့ပုံကိုယ်တွေကလည်းဥပ္ပဒိလည်းမတန့်ဘူးနော်စိတ်ထားလည်းမမှန်ဘူးကြည့်လိုက်တဲ့အခါကျဩဟုတ်တယ်ဒီဒေတာဒါပိတ္တာနေတဲ့အရာဖြစ်မယ်အဲ့တော့အခုလည်းကြည့်မွေပိတ္တာကြီးကိုမြတ်စွာဘုရားဘယ်အချိန်အတွေ့လို့ဘောဓိပင်နဲ့ရွှေပလင်မှာဘုရားဖြစ်ကလေးကတွေ့တယ်ဒါပေမဲ့သူလိုမြင်တဲ့လူတတ်သေးမရှိတော့ပြောလို့ငါပြောဖို့စောင့်ဆိုင်ခဲ့တာတဲ့ဒီနေ့မှခြေသားမောက်ကလံသက်သေးရလို့ငါပြောရအောင်မယ်ဟုတ်ပလားဟဲ့အဲ့တော့ဗဇတ်ထဲကလည်းမလုပ်နေလို့ဘီးဆိုတာခန္ဓာကိုယ်အတွင်းမှာလည်းလောင်နေလို့ဗဇတ်ထိအခိုးတွေထွက်နေနော်မီးတောင်မီးလျံတွေထွက်နေတယ်တခါခေါင်းကလောင်သွားတာပဲရောက်အမီးပြားကလောင်လာတာကစုံကြီးဆန်းကြီးမီးခွင်းကြီးကလောင်နေတာသူအချိန်မြင့်မီးလောင်ခံနေရတာတက်တာပါမလားတက်ပါပါသူခင်ဗျားတို့မီးခဲတကဲတကိုင်နိုင်သလားခုဆောင်းတွင်အမရန်အေးတာပဲမီးလောင်တဲ့ခါမီးလေးကင်ထားပါလားကင်နိုင်သလားခုမှတကိုလုံးလောင်နေတဲ့
ဆင်းရဲသည်ဒါတာမင်ညာဆင်းရဲတော့ဟုတ်ကြီးတော့ဘေးကယဟန်တွေကမှန်လားပါဗျာတဲ့အရှင်ဖျားတို့အခုရှင်မာမောက်ကလန်ကလည်းပြောမြတ်စွာဘုရားလည်းပြောတော့တပည့်တော်တို့ယုံကြည်ပါပြီတဲ့အဲ့ဒီလောက်ဆင်းရဲတဲ့ဒုက္ခကိုဒီမွေပိတ်တာကြီးဟာဘယ်လိုအကြောင်းကြောင့်များခံနေရပါသလဲဖရာတပည့်တော်တို့သိအောင်ဟောကြားရှင်းလင်းပြတော်မူပါဆိုယဟန်နေတရားတောင်းသူများတို့ရောမသိခြင်းဘူးလားသိပါပါဗျာအဲ့ဒီမွေပိတ်တာကြီးရဲ့ခန္ဓာကိုယ်မီးလောင်နေတာလဲဘယ်သူကြောင့်ဖြစ်တာလဲအတိတ်ကံအကြောင်းမကောင်းတော့ဒီမှာသူ့ဝိညာဉ်ဒီစိတ်ကလည်းပူလောင်နေတယ်နာယုတ်ကလည်းမိလောင်နေတယ်တဏှာယရဏလည်းမိလောင်အမြဲတမ်းဒီဖသကလည်းလောင်မြိုက်တဲ့ဆင်းရဲဒုက္ခကိုမခံရဘူးလားဒါဖြင့်ဝေဒနာကလည်းဒုက္ခရနေလားဒုက္ခရနေလားဟောဒီဝိညာဉ်နာယုတ်တဏှာယရဏဖသဝေဒနာအဲ့ဒီမွေပိတ်တာကြီးမှာရသမျှဘာလို့ကြောင်းအဲ့ဒီသင်္ခါရအကြောင်းတပည့်တော်တို့သိအောင်ရှင်းလင်းဟောပြတော်မူပါဖုရားမြတ်စွာဘုရားထံတောင်းပန်တော်မှာမြတ်စွာဘုရားကချစ်သားတို့နားထောင်ကြတဲ့ဟောဒီမွေပိတ်တာကြီးရဲ့အတိတ်ဘဝတုန်းကတခြားမဟုတ်ဘူးဟေ့တဲ့ငါဘုရားရဲ့နောင်တော်ကြီးကတ္တဗ္ဗဘုရားရှင်ပွင့်တော်မူတဲ့အခါဘေခါကာလကတ္တမဘုရားရှင်ပွင့်အရှင်မြတ်ကြီးပွင့်တော်မူတဲ့အခါမှာကတ္တမဘုရားရှင်ရဲ့တပည့်သားဖြစ်တဲ့အရိယာသူမင်္ဂလာဆိုတဲ့တထေးကြီးတယောက်ရှိတယ်လူတဲ့နာမည်တူတာကျုပ်တော့မဟုတ်ဘူးနော်သဘောပါလားအေးအဲ့ဒါကတ္တဝဘုရားရှင်လက်ထက်ကတထေးတထေးနာမည်ဘယ်သူလဲမမမမိကြပါလားမသိမမိပါလေနော်အဲ့တော့ဦးစင်းကနည်းနည်းလေးမှတ်ညာသိပ်ဖို့ကောင်းတော့ခုမှတ်ပြီးရင်မိမိသွားလို့ပြန်မေးရင်ဖြေပေးကြအောင်နော်တထေးကြီးကဘယ်သူလဲအရသာရှိလုံးတခါမှတထေးမဖြစ်ခဲ့တော့အခေါခံကနေလားအဲ့ဒီတထေးကြီးသူ့မင်္ဂလမလေးဒီတရားကိုဟောတော့မယ်ဆိုပျော်လိုက်တာအဲ့တော့တထေးကြီးသူ့မင်္ဂလဟာကသမဘုရားရှင်ကိုရောမြတ်ကြီးကိုကြည်ညိုလွန်းတော့သူပါလို့တလဲဆိုတော့တို့ဦးဇင်းတို့မြတ်စွာဘုရားဂေါရမမြတ်စွာဘုရားရဲ့ဇေတဝန်ကျောင်းတကကြီးဘယ်သူတို့အနာတပိန်အနာတပိန်တထေးဟာဇေတဝန်ကျောင်းတော်ကြီးကိုဘလို့ဝယ်ခဲ့ရเอ้ดิงกาเปียอเป็ดขึ้นบีวยกันอ่ะอารมณ์ติดเนาะเอ้อะคู่แหละดิตะเท้จี้กะอุตตบะ20ซาเนี่ยสรุปเมียเพียงเมียเพียงตะอุตตบะบะหลอกแล้วတော့ไม่ติดหูกวยเนาะดังแม้อุซินโนดิโลเล่ลงจี้อ่ะอุตตบะอะกอง20เดนสียัดท่าราสวยเนาะไอ้เจ้าก็บ่มาใต้เจมาบ่ฮู้เนาะอะแล้วอุตตบะตะดွန်တကာဝုတ်တော့ဘူးအဲ့တော့ကျောင်းကိုဥတ္တပ20စာဟုတ်လားအဲ့ဒီမြေအေရိယာအနဲ့အပြည့်ရွှေအုပ်တွေခင်းဘာတွေခင်းသူကရွှေတင်းကားနဲ့မဟုတ်ဘူးဘာနဲ့တော့ရွှေအုပ်အပြည့်ခင်းပြီးတော့အဲ့ဒီမြေကိုဝယ်တယ်ဝယ်ပြီးတော့မှအဲ့ဒီရွှေအုပ်အပြည့်တန်ဖိုးလောက်ကျောင်းဆောက်တယ်မြတ်စွာဘုရားကကတ္တဝဘုရားရှင်ကိုရောမြတ်ကြီးရဲ့နောက်ပါအချံယံယဟန်က2000ရှိကတ္တဗ္ဗဘုရားရှင်ကအနှစ်2000တန်းမှပွင့်ဟုတ်ပြီနော်တို့ဘုရားရှင်ရဲ့နောက်ပါအချံယံဘယ်လောက်ရှိတော့တို့ဘုရားတို့ဘုရားအဲ900နော်အတိတိက8ကျိတ်ပဲရှိတယ်အမြဲတမ်းက80ပဲရှိတာခိုးကအမြဲတမ်းဘယ်လောက်ရှိတော့2000ဘုရားချင်းကိုမတူသေးဘူးရှင်းတယ်နော်အနှစ်2000တန်းမှပွင့်တယ်နောက်ပါအချံရံဘယ်လောက်ရှိတော့အဲ့2000လုံးအတွက်ကျောင်းဆောက်တာသဘောပေါက်တယ်နော်အဲ့တော့ဥတ္တပ20စာအတိုင်းရှည်ရှိတဲ့မြေဧကပေါ်မှာရွှေအုပ်နဲ့အပြည့်ခင်အဲ့ဒီရွှေအုပ်တန်ဖိုးလောက်ကျောင်းဆောက်
ပြီးတော့အဲ့ဒီရွှေအုပ်တံပိုးလောက်ရှိတဲ့ကုန်ကြစရိတ်အလူငွေနဲ့ကြောင်းရေစက်ချပွဲကျင်ပဒါဖြင့်အလွန်ကြီးကျယ်တဲ့ကြောင်းတော်ကကြီးဆိုတာမသိကြဘူးလားသိပါပါဘူးအေးဇေတဝန်ကြောင်းကြီးကျယ်တာထက်အများကြီးကြီးကျယ်သွားပြီပေါ့အဲ့တော့ဟောဒီဒုမင်္ဂလာသထေကြီးကအဲ့ဒါလို့ကြောင်းတော်ကိုအမြဲတမ်းမပြတ်သွားလာလှူတန်းပေးကမ်းပြီးတော့နေတယ်သူ့အလုတ်ကနေ့စဉ်တားလှူတဲ့တန်းနဲ့အလုတ်ပဲဟုတ်ပြီနော်လှူတဲ့တန်းနဲ့တရားနာသွားတယ်အဲ့တော့တရက်မှမနဲ့စောတော်မြတ်စွာဘုရားထံအာယုံဆုံးကပ်ဖို့အသွားလမ်းမှာသူသွားတဲ့လမ်းဘေးမှာလူတစ်ယောက်ကအိတ်ဟုတ်ပြီနော်လမ်းဘေးမှာအဲ့လူကသခိုးခိုးစားတယ်လူခိုးစားဆိုသခိုးပဲချိန်ခိုးအေးအဲ့တော့ညမှာခိုးတာခိုးကတော့ပေါ်တင်ခိုးတာဟုတ်ပြီနော်အဲ့တော့ညမှာခိုးရတယ်သခိုးကသခိုးညလဲ့လဲ့ခိုးပြီးတော့အဲ့ဒီနေသိပ်တွက်ချိန်မကိုက်ဘူးထင်ပါရဲ့ခြေောက်တွေရွှတ်နေပြီပြီးတော့လမ်းဘေးမှာထိုးအိတ်အဲ့တော့တထေးကြီးကဖြတ်သွားရင်းနဲ့ဩဒီလူကညလဲ့လဲ့ကြက်စားတဲ့လူထင်ပါရဲ့ညမှာလိုက်လံရှာဖွေပြီးတော့နေမှာအိတ်နေတာအိတ်နေပုံရတယ်လို့သူပါဇက်ကဒီလိုလေးပြောတာဟုတ်ပြီနော်ရွှတ်နေလဲပေးနေတယ်ပင်ပင်ပန်းပန်းလဲအိတ်နေတော့အော်ဒီပုဂ္ဂိုလ်ကညလှုပ်ရှားရတဲ့လူထင်ပါရဲ့ဒီလိုလေးပြောရညလူထင်ပါရဲ့ညလူဆိုတာသခိုးပြောတာပဲဟုတ်ပြီနော်ဒါပေမဲ့တထေးကြီးစိတ်ထဲမှာအဲ့လူသခိုးသောဘာသောညာသောဒီလိုပြောတာမဟုတ်ဘူးညပင်ပင်ပန်းပန်းရှာစားရပြီးတော့အခုပင်ပန်းလို့အိတ်နေရှာထင်မှဒီလိုလေးပြောတာဖြစ်ချင်တော့အဲ့ဒီအိတ်နေတဲ့သခိုးကကြားပါသူနိုးတဲ့အခိုင်နဲ့ကြုံနေတာပေါ့အဲ့တော့တခိုးဆိုတော့လူလာတဲ့အတန်ကြာတော့သူလည်းနိုးလာပုံရပါတယ်။ဒါပေမဲ့ဆက်ပေအိတ်နေတော့ဟိုကပြောသွားတော့မျက်လုံးဖွင့်ကြည့်ပြီးတော့ငါငါအိတ်ရဲ့မင်းတို့ပါဆိုင်။လုံးပြီနော်။ငါငါအိတ်ကလာပြီးပြဿနာရှာတယ်တွေ့ငါအကြောင်းဟောပလိုင်းကြီးဒီလိုလူတွေရောမရှိဘူးလား။အဲလောကမှာလောကမှာသူတော်ကောင်းလားသူယုံမှာလူကောင်းလားလူဆိုးလားလူဆိုးပါဗျာသူလှုပ်ရှားရတာကောတကူဆိုတော့မြင့်မြတ်သူလားယုံညံ့သူလောကမှာသူယုတ်သူမြတ်ဘာနဲ့ခွဲမလဲအေးကိုကျင်တရားသီလသမာဓိပညာဆောင်ကျင်းထားတဲ့သီလသမာဓိပညာပေါ်ကြည့်ပြီးတော့ဒီတယောက်မြင့်မြတ်တယ်ဒီတယောက်ယုံညံ့တယ်လို့ပြောလို့သီလသမာဓိပညာကိုကြည့်ပြီးအယုံမြတ်ကိုခွဲရမှာလားမခွဲရဘူးလားခွဲရမှာပါဗျာလူတယောက်ရဲ့တန်ဖိုးကိုဘာနဲ့တိုင်းမလဲသီလသမာဓိပညာယာထုနဲ့တိုင်းမလားခွဲရမှာပါဗျာစီးစိမ်ဥစ္စာနဲ့တိုင်းမလားခွဲရမှာပါဗျာငွေကြေးဘလောက်ချမ်းသာချမ်းသာခိုးပြီးမှချမ်းသာတာဆိုရင်အဲ့ကောပုဂ္ဂိုလ်သူတော်ကောင်းလားသူယုံမှာလားခွဲရမှာပါဗျာမသက်ထားကိုထမင်းကိုပြန်စစ်အိုးရှင်းတယ်နော်အဲ့ဒီပုဂ္ဂိုလ်ကစင်ကြယ်သောအသက်မွေးခြင်းဝမ်းကြောင်းပြုတဲ့လူလားမစင်ကြယ်တဲ့အသက်မွေးဝမ်းကြောင်းပြုတဲ့လူလားမစင်ကြယ်တဲ့အသက်မွေးဝမ်းကြောင်းပြုတဲ့လူလားဒါဖြင့်သူ့ကိုသူတော်ကောင်းလို့ခေါ်မလားသူယုံမှလို့ခေါ်မလားရှင်းတယ်နော်သူယုံမှသူယုံမှဆိုတာသူများအသက်သတ်စားရတဲ့လူခိုးစားရတဲ့လူလိန်စားရတဲ့လူကြီးနိုင်ငယ်ချင်းလှုပ်စားရတဲ့ပုဂ္ဂိုလ်ရှိလားအေးအဲ့ဒါတွေဟာသူတော်ကောင်းတွေလားသူယုံမှတွေလားမှတ်ထားကိုဘဝကိုဘယ်တော့မှမယုံမှစေနဲ့ကိုယ်လူဘဝနေရတာအကြာကြီးလားခဏလေးလားခဏလေးအတွင်းမှာအမှားများနေရင်နောင်ကောင်းဖို့เสียအကြောင်းအခုတောင်ဒီလောက်ဆင်းရဲနေတာရှင်းနော်ကောင်းပြီအဲ့တော့ကြည်အောက်တန်းကြတဲ့လူဟာအောက်တန်းကြတဲ့အတွေးကိုပဲတွေးဘဝမှာလေဦးစင်းတော့ကဦးစင်းစိတ်ထဲမှာပေါ့အဲ့လိုယုံညံ့တဲ့ဘဝမျိုးရောက်မှာသိကြောက်ကိုယ်စိတ်ထဲမှာသူများဟုမနာလို့ဖြစ်မိပါသူများအကျိုးစီးပွားပြက်ပြအောင်ကြံစီမိမှစိတ်ထဲမှာသိကြောက်ငါအဲ့ဒီဘဝတွေကိုမရောက်ခင်မြန်မြန်လွတ်အောင်လုပ်မှာရှင်းသလားဟဲ့ရုံညံ့တဲ့ဘဝအောက်တန်းကြတဲ့ဘဝအောက်တန်းကြတဲ့စိတ်တွေကိုယ်စိတ်ထဲကိမ့်မနေအောင်ဒါအောင်ဦးစင်းကိုဘယ်လိုလူတွေရံပြုတ်နေရံပြုတ်နေရံသူတွေတိတာပေါ့ဘယ်သူပါလုံးနေလဲတိတယ်ဒါပေမဲ့သူတို့ဘာမှမတုံ့ပြန်ဩငါအကြောင်းမကောင်းလို့
ကျိုးမကောင်းငါ့ကိုရံပြုတ်မဲ့လူရှိနေတာကိုကကိုပြုတ်ခဲ့တဲ့အကြောင်းမကောင်းလို့အဲ့တော့သူတို့တွေကြွေးသွေးမတင်ပါစေနဲ့ငါကြွေးဟောင်းလဲကြည်ပြီကိုအကြောင်းအမနာပါတယောက်ယောက်ကပြောတယ်ဆိုဩကြွေးတစ်ခုကြည်သွားပြီကိုပျက်စီးရပျက်စီးကြောင်တယောက်ယောက်ကလုံနေတယ်လို့ဆိုဩကြွေးတစ်ခုကြည်သွားပြီကြွေးပဲဆက်သွားသဘောပါသလားတခုခုဦးစင်အစင်မပြေတဲ့လောကဓာတ်ဂျုံတိုင်းဂျုံတိုင်းမှာဩငါကြွေးတခုတော့ကြည်သွားပြီရှင်းရလားဟဲ့ကျွေးသစ်ထတ်တယ်မှာတိတ်ကြောက်အခုကြည်ယုံညံ့တဲ့ပုံကူပြီးပြီယုံညံ့တဲ့အတွေ့တွေ့တယ်ဟိုကတထင်းကြီးကဒါလမ်းမှာတွေ့လို့သူအမှုအမတ်တမဲ့လေးပြောသွားတာဒါတော့နစ်နစ်နန်နာပြောသလားမပြောဘူးဩညလှုပ်ရှားရလို့ထင်ပါရဲ့ညရှာရဖွေရပင်ပန်းလို့သူအိတ်နေပြီအိတ်ပျော်နေရှာတယ်လို့ပြောတာအဲ့ဒါကိုငါငါအိတ်တာဘာဖြစ်လဲလာပြဿနာရှာတွေ့မယ်ဟုတ်ပြီနော်ချင်းပြီးတော့အဲ့ဒီတထင်းကြီးရဲ့ဇပကင်းကိုဇပန်းရင့်မဲ့တဲ့ချိန်မိရှို့ပြစ်တာခုနှစ်ချိန်ဟုတ်ပလားဟဲ့တထင်းကြီးလေတွေကိုမိရှို့ပြစ်တာဗာလဲခုနှစ်ချိန်အမရသေးဘူးလေတွေမိရှို့တော့တထင်းကဒီလေမိလောင်ယုံလုံးနဲ့ပဲဖြုံမလဲအော်မိလောင်တဲ့အေးဟုတ်ပြောပြီးညင်းလိုက်ကြအပြုံးမပြတ်ဘူးအဲ့တော့အပြုံးမပြတ်တာကြည့်တော့အော်ဒင်းကမဖြုံဘူးပေါ့တွေ့ကြသေးတာပေါ့ဆိုတထင်းကြီးရဲ့မွေးထားတဲ့နွားတွေကနွားချံနှုတ်စားနွားမွေးထားပုံရပါတယ်အဲ့တော့နွားမွေးမြူရေးချံတွေကနွားချံတွေကနွားတွေအကုန်လုံး6လောက်တွေဓာတ်နဲ့ခုတ်ပြတ်ခုနှစ်ကြိမ်ဟုတ်ပြီနော်ဒါလည်းတထင်းကြီးကဩငါဝတ်ကြွေးရှိလို့ပဲဘယ်လိုလူအများလုံနေပါလဲသူလုံနေမှာအောင်သိသလားသိပါဘူးခင်ဗျသူ့ကောင်မြင်ဘူးသလားမမြင်ဖြတ်သွားရင်6လောက်ကလေးပဲမြင်ခဲ့တာဟုတ်ပြီနော်အဲ့တော့သူ့မင်္ဂလာဦးသူ့မင်္ဂလာကသူ့ကိုသိသလားမသိပါဘူးခင်ဗျမသိပင်မဲ့ဟိုကအညိုးဖွဲ့ပြီးလုံနေတာဟုတ်ပါဘူးခင်ဗျစပကင်းမိရှို့တာကဟုတ်ပြီနွားချံဝင်ခုတ်တာကဒါပေမဲ့တထေးကြီးကတုံလို့သလားမတုံလို့ဘူးအကြောင်းမကောင်းလို့ဖျားရဲ့တပည့်သားပြီးပြီတရားနဲ့ပဲဖြေပြီးတော့နေတယ်ဒီတော့ဒီတခိုးကမကြည့်တော့ဘူးတွေ့ဒူးနဲ့မျက်ရည်တော့ရစီရမယ် तू อ่ะဟုတ်ပြီနော်ဒီတသေးကိုငါငါညခိုးစားတာဘာဖြစ်လို့ငါလာပြီးပြဿနာရှာတွေ့ပြီတထေးကြီးရဲ့တပည့်တွေနဲ့ယဉ်နီးအောင်ပေါင်းပေါင်းပြီးတော့တထေးကြီးအမျက်နိုးဆုံးအရာဘာလဲတီအောင်လုပ်တီအောင်လုပ်တဲ့ခါကျတော့ကဲအပေါင်းအသင်းကောင်းကောင်းနဲ့မေးလိုက်မြန်လိုက်တော့သူသိပြီဘာသိလဲဆိုတော့တထေးကြီးအမျက်နှိုးဆုံးအရာဟာတထေးကြီးတပည့်တွေကပြောတယ်တခြားမဟုတ်ဘူးတဲ့သူစောက်လုပ်ထားတဲ့ကျောင်းတော်ကဂန္ဓကုဋ္ဌိမြတ်စွာဘုရားရှင်သတင်းသုံးတဲ့ဂန္ဓကုဋ္ဌိတိုက်ဟုတ်တထေးကြီးကတန်ဖိုးအထာဆုံးအမျက်နှိုးဆုံးပဲဟုတ်ပြီနော်တထေးကြီးကတဏ္ဍဂုံသုံးပါးမမြဲဘူးလားသီလသမားရိပညာနဲ့မပြည့်စုံဘူးလားမြတ်စွာဘုရားအပေါ်မှာယိုသေးကိုင်းဆိုင်မှုမရှိဘူးလားအဲ့တော့မြတ်စွာဘုရားကိုကိုင်းဆိုင်ယိုသေးသူပြီးပြီဘုရားကျေးဇူးကိုတည်တဲ့ပုဂ္ဂိုလ်မလို့ကန္နာကုဋ္ဌိတိုက်ကိုမပြတ်မွန်မှန်ခြေသပြီးပြင်ဆင်ပြီးမြတ်စွာဘုရားသတင်းသုံးတာမွေ့လျော်ပွဲရှိအောင်အစဉ်ကယူတစိုက်ပူဇော်နေတာဒါကိုဘေးကပုထုဇဉ်လူမိုက်တွေအမြင်ကြတော့ဒီပေါ်မှာတန်ရောစဉ်အကြီးဆုံးလို့ထင်နေတာဘုရားတန်ရောစင်ကြောင့်လားကုသိုလ်ပြုနေတာလားကုသိုလ်ပြုနေပါဘုရားမြတ်စွာဘုရားတဲ့ကျေးဇူးများတာလောကမှာမရှိပါဘူးဒီတော့မြတ်စွာဘုရားကျေးဇူးရှင်ကြီးမို့လို့ကျေးဇူးဆတ်တဲ့အနေနဲ့ပူဇော်နေတာကိုသူတို့ကဒီပေါ်မှာအသာရာဆုံးလို့ထင်ထင်ပြီးပြောတော့တွေ့မယ်ဆိုပြီးတော့တခါတည်းဒီတခိုးဘာလို့လို့အဲ့ဒီကန္နာကုရိတိုင်မိရှုပ်ပြီဟုတ်ပြီနော်မြတ်စွာဘုရားသတင်းကတ္တဝဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးတဲ့အကြောင်းကိုမလုပ်တော့မိရှို့ပြီးတော့သတင်းကြီးမိလောက်နဲ့သတင်းကြားတယ်လာတယ်အားလုံးဝိုင်းပြီးတော့ညှိနေမနိုင်တော့ပြဖို့ဖြစ်သွားပြီးတော့သတင်းကြီးကအဲ့ဒီပြဖို့ကိုကြည်ပြီးတော့တခါတည်းအင်းကြီးချွတ်လက်ပမောင်းခတ်ပျော်တာတဲ့သတင်းကြီးကသိပ်ပျော်တာတဲ့ဟုတ်ပြီနော်
Wan dah lagi tak kuat, sudah tetehi jumia tu adalah apa? Bayar ni, karena guru dia itu, amnya nozong karena guru dia jadi launa. Oh, tetehi nama apa tu? JJ biasa sama. Eh ni, udu mengela, ambali tetehi, no? Ngudala biasa lah. Lepas mau kapi kare ni, dia tetehi, belum je dah leh sura, ha? Naha, kuna ga shui ode ne sebi do kuna jau ma luge ula. Luge do thaya mazu. Kogari segari cho. Wita ka jau ma jisu yin tu mahala da da zago. Ta mo pia kogari. Kogari da miwe. Kogari da jau sao. Kogari da alu ma pe ula. Ede lo be. Kare chi bido alu pe gere. Alu haare. Ao mien ge bibi. Pi miau ke bibi. Hopi no? Pia si nai ne osa ni. Ma pia si nai ne dana piu bibi. Aku bilang lagi dah, jauh alubya dah lah, jauh bia dah lah, jauh bia dah, jauh tan lulu. Era nak tan ngadi dua tan luzi ayara bawa, mohon yang di jauh le ne bini mana? Kecau dega kan ni? Nacau dega piara rumah sobi lo, tercegi apa piade? Tercegi bedu bedu? Keji udu mengla elu dua so, tapi apa lah? Okey, tu bapa biasa yang letak kat tetehi biar apa? Hobi no? Eh, tetehi udah mengelang ah, biar biar lepas mau kado, hua tak hua jinna dala. Yang biar le lusurah, kau yang tu gu biar na jai la, mera jai. Kau yang tu biar ni la jai la, say so ni la jai. Eh, mata, say so awal lulu, say so yang kau nai nala show na, mata. Siapa la? Eh, orang hamba doa sama pih, biar ni lor, di benda yang lalu ni dia bogo, cina la. Macam cina tu dua show ni la. Zaman ni misi orang apa pun biasa la. Hobi, nuari wen kau doa. Tetehi apa pun biasa la. Tetehi ni emu si misi, bahasi lor. Tetehi mah bahasi le. Tu ye ni mah bahagai ni. Eh, mian suah piah tadana tu ye ne mama keula. Ano tadana ti ne tu pide tu, bedo ma pulau je, sini aje, ni aje. Ano tu ti de terhijah. Sebagai sura luye, nuar de wen kau de boguye, caw mui sura luye. Aturu apa sih leme lu terhijah ti. Bama atau le ma biau. Yang lain macam lu, siapa lain macam siapa, tanya kan lain macam siapa, faham tak? Biar malah tanya tuan pun mupun, laga sahaja faham dia, tanya kan boleh macam mupun. Tahu apa dah lah? Eh lo, paham apa dah nama lu? Ee, cina macam piolai dah, tu yang ni macam bangke ini. Cina dah lah, nyanyi sudah bangke macam apa? Kosi dia macam mana nyanyi aje sudah lo. Bedok kama melayan. Aku tetehi. Sebagainya aku mishop je dek kena je. Apa yang biasa? Hobi tu mui thare noza noa tengok dek. Aku lu noa dek cerau mui siap je dek. Pulau mana? Jodoh apa je dek? Eno jodoh apa je buso ini? Yang tu gua show nala nai nala. Apa yang apa je dek luar? Jina dek lah. Alo mata no, kau boleh selo kau biar saya ni naik lagi dah show lagi dah, jina dah lah, kau boleh lain dua lo kau biar lain, kau boleh selo kau biar saya, jina dah lah, kau mesti, cakap dek aja, cakap dek aja, nasi kau ni cakap ni biar sah, sah biro cakap lu buat u, kau ni ye kau ni licin ba. Hobi no? Cao ni mian bi ang sao, sao bi cao ni u nasa po to bi do kong ang deke. Apo tai tan ne, atong sang pi si di ne jibe mian sao pi ang singgu lo mian jiu. Kangga na na ji cao sao bu zo bi do, cao lu ji se cha wei. Kone ye kone li jen ba. Eno nao ka di da ko a cao ni de. Di da te mian na bi me ni u jini. Di tu amya solo biore, karena guru misu rada tu mian na,
မပြောင်းဘူးဆိုတော့ဒီကောင်ကသတ်မှတ်ပြီးတော့မှဆိုပြီးတော့ဓာတ်တစ်ချောင်းထည့်ပြီးလိုက်နောက်ကခொနရဲ့လိုက်တယ်မလစ်ဘူးတထေးဆိုတော့နောက်ကအလူလဲလုံနေတော့အချမ်းရံနေမြောင်းလားမရတော့ဒီထက်သူဝင်လှုပ်လို့မရဓာတ်ကင်လိုက်တယ်အဲ့တော့အလစ်ချောင်းပြီးနေတော့ခொနရဲ့ပြည့်ရေစက်ချတော့ကသဝဘုရားရှင်ရှေ့မှာတထေးကြီးသူဥသူမင်္ဂလာသွားပြီးတော့ရှင်ဘုရားတဲ့အရင်ကြောင်းတော်မိရှုပြကြခဲ့တဲ့အတွက်ယခုကန္နာကုဋ္ဌိတိုက်တော်မဟာကိုနဆတိုးပြီးတော့တပြီတော့ပူဇော်ခွင့်ရခဲ့ပါပြီယခုလှူလို့ရတဲ့အလှူတွေအားလုံးကိုဘုရားတပြီတော့အဲ့ဒီကြောင်းမိရှုတဲ့တကာအားကုသိုလ်အမျှပေးပါလေဘုရားပါတယ်ပါတယ်ဘုသူပေးတာဖုံးတော်ကြီးလာတော်မူသောမြတ်စွာဘုရားတဲ့ဘုရားတပည့်တော်မှာမိသူမိဝါမမသိဘဲနဲ့တပည့်တော်ရဲ့ဇဘာကင်းတွေကိုဘယ်နှကြိမ်နွားတင်ကုတ်ကိုခုနှစ်ကြိမ်ဇဘာကင်းခုနှစ်ကြိမ်မိရှုခံရပါတယ်ဘုရားနွားတင်ကုတ်ကိုခုနှစ်ကြိမ်ဖြစ်စည်းခံရပါတယ်ဘုရားအဲ့ဒီဖြည့်စည်းတဲ့လူပဲရှင်ဖျားရဲ့ကြောင်းတော်ကိုမိရှို့တာဖြစ်ပါလိမ့်မယ်ဖျားတဲ့ဒါကြောင့်မိသူမိဝါမမသိပေမဲ့အဲ့ဒီပုဂ္ဂိုလ်ကိုသူ့အာကုသူတွေကြီးလေးလွန်းလို့အပြစ်ဖြစ်မှဆိုးတဲ့အတွက်ယနေ့ကျွန်ုပ်ပြုတ်အပ်တဲ့ကုသိုလ်ကောင်းမှုအဖို့အဆုကိုကြောင်းမိရှို့သောပုဂ္ဂိုလ်အားအမျှပေးဝေပါ၏ဖျားလို့မြတ်စွာဘုရားကိုလျှောက်အဲ့တော့နောက်ကသတ်မလို့ချောင်းနေတဲ့တကားကမကြောက်ဘူးလားကြပြီဟဲ့ငါလုံနေတာကိုသူကငါ့ကိုစိတ်မဆိုးတဲ့အပြင်မလုံကုသိုလ်အမြတ်ပေးသေးတယ်ငါတော့ဒီပုဂ္ဂိုလ်မျိုးကိုမှထပ်ပစ်မိုင်းငါထက်မိုက်တဲ့လူမရှိတော့ဘူးဆိုပြီးတော့လူရှိသူရှိထွက်လာပြီးတော့တထေးကြီးရှိဓာတ်ပစ်ချပြီးတော့တထေးကြီးခွန့်လို့ပါသူ့ကိုခွန့်လို့ပါဆိုဟေးဘာဖြစ်လို့တော့မင်းရင်ဘာဖြစ်လို့ခွန့်လို့ရမှာလို့မမအခုတထင်းကြီးပြောနေတဲ့ဇဘာကင်းမိရှို့သူနွားတင်းကိုဝင်ခုတ်သူကြောင်းမိရှို့သူကတခြားမဟုတ်ပါဘူးတဲ့ကျွန်တော်ပါတဲ့ဆိုတော့ဟင်မင်းငါမမြင်ဘူးပါဘူးတဲ့ဘာကြောင့်ငါ့ကိုအညှိုးဖွဲ့တာလဲမင်းနဲ့ငါနဲ့တွေ့ဘူးသလားတွေ့ဘူးလားမြန်တချင်းဆိုင်တွေ့ဘူးလားတွေ့ဘူးတထေးကြီးကတော့ကျုပ်ကိုမတွေ့ဘူးတဲ့ကျုပ်ကတထေးကြီးကိုလာပြီဒါဆိုရင်လဲကွယ်တဲ့ငါဘယ်လိုအပြစ်မျိုးများပြုမိလို့လဲသင်ပေါ်မှာမကျေနပ်ဖွယ်ရာစိတ်အနှောက်အယှက်ဖြစ်ဖွယ်ရာအပြစ်တစုံတရာများကျူးလွန်မိခဲ့ရင်တထေးကြီးကလက်အုပ်ချီတောင်းမှန်းတော့ငါအပြစ်တစုံတရာများရှိခဲ့ရင်ကြေပါတော့တဲ့ငါတောင်းပန်ပါလေဟုတ်ပလားဟဲ့သူ့အတွက်တောင်းပန်နေတယ်လားဟိုလူအပြစ်ကြီးမှဆိုးလို့လားဟိုလူအပြစ်ကြီးမှဆိုးလို့သူတော်ကောင်းနေဆိုတာလားသူတော်ကောင်းနေလှုပ်တဲ့အလှုပ်ဟာကိုယ့်အတွက်သက်သက်မဟုတ်ဘူးရှင်းတယ်နော်မင်းရင်ထဲမှာအညှိုးတေးတွေရှိနေသေးရင်ခြေပါတော့တဲ့ဘာအပြစ်ကယ်လို့တော့ तू သိသလားမသိဘူးဒီတော့မှတခိုးကတထေးကြီးတဲ့ကျွန်ုပ်ဤအပြစ်ကိုသာသိခံပါတဲ့သင်မှာထူရည်တဲ့အပြစ်မဟုတ်ပါဘူးတဲ့တနေ့ကတင်မှတ်မိမလားတဲ့ငါရွာအထွက်ကရွာပေါက်ကလမ်းဘေးမှာအိတ်နေတယ်ငါခြေထောက်တွေရွှတ်နေပေပြီးအိတ်နေတော့တင်ငါနာကဖြတ်သွားတယ်ဖြတ်သွားတော့တင်ပြောခဲ့တဲ့စကားမှတ်မိသလားတဲ့ဆိုတော့တထေးကြီးကညံကောင်းတယ်ဩမှတ်မိပြီမှတ်မိပြီလမ်းမှာတကလူတယောက်အိတ်နေလို့ဒီဘုတ်ကညရှာဖွေစားရတဲ့ထင်မရဲ့ပင်ပန်းလွန်းလို့အိတ်နေရှာတာဟုတ်ပလားငါဒီလိုပြောခဲ့တာလေကွယ်ဆိုတော့ဟုတ်ပါတယ်တဲ့တထေးကြီးအဲ့လိုပြောတာကိုငါ့ကိုညလူလို့ပြောတယ်ငါညခိုးစားတာဘာဖြစ်လဲကျွန်ုပ်ကသခိုးပါတဲ့ခိုးစားပြီးတော့ပြန်လာတာအဲ့ဒီနေ့ကအဆင်မပြေလို့အိတ်နေတာတထေးကြီးသွားတော့အဲ့ဒီလိုပြောသွားတော့သူ့ကိုစော်ကားတယ်ဆိုပြီးတော့ကဲသဘောပါသလားဤစော်ကားတယ်ဆိုပြီးတော့လက်ရန်လုတာဆိုတော့တထေးကြီးကဩနောင်ဒီလိုပြမလုပ်ပါနဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလည်းဆုံးမတထေးကြီးကလည်းဆုံးမ
Pido, quello bari, then a pico, a German quello bari, now dilu, mamanzi ne, pure like dog. Then quello de swing, genoga, gina bari, dave me, genoye, a pico, chi on, then the teji tama, midazu like John Kamayazi. Bare. Loda do. Noga mayana, the other you are sebaum. The boba I like. Midazu like balut. เออตะทีจะณีบาซีတော့မောင်ရင်ရင်ณีบาซีတော့မျက်နှာချင်းလဲမဆိုင်ဘူးတခါမှလဲမသိဘူးလမ်းဘေးမှာပင်ပန်းလို့အိတ်နေတဲ့လူတယောက်ကိုတွေ့လို့အော်သူညရှာစားလို့ပင်ပန်းလို့အိတ်နေတဲ့ထင်ပါလို့ပြောမိတာလေးတောင်လဲမိရှို့တာနွားဝင်ခုတ်တာကအခုနောက်ဆုံး เออกานากูติจ้องดอจีดองဝင်ပြီးရှို့တဲ့ပုံကိုအနာထားရင်ပြောမဆုံမရှိရင်အခဲသဘောပါလားပါပါမတော်ကိုတပည့်ကိုကြုံမဟုတ်လို့ဘာမှခက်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 ပြင်ပမှန်းရင်းရင်တီတီပြောခဲ့တာမဟုတ်တာတောင်ဒီလောက်လုံနေရင်တဲ့ငါတပည့်ငါကြုံဖြစ်လို့များဟိမ့်မိဟောင်းမိချိမ့်မိချောင်းမိရင်အခဲဒါကြောင့်အနာလူတွေကြောက်ရတာနော်သဘောပါလား เออมองยินโตบ่าတော့ခွင့်လွတ်ပါတယ်ဆိုပြီးတထေးကြီးအခွင့်မလွတ်ဘူးလားတထေးကြီးဦးသူ့မင်္ဂလာကတော့ခွင့်လွတ်တယ်ဒါပေမဲ့ဘသူကခွင့်မလွတ်ဘူးပြုတ်ထားတဲ့အာဟုတို့ကသဘောပါလားပါပါကံဆိုတာတူတော့အကျိုးဒါကြောင့် โจกะดีมาชื่อมาดกาอี้กูมอมๆชื่อดิกูมอมๆโจกะกองใหญ่ถูกปิเนาะเอ้อบากันเนาะกายกันตัวเมียกูไนท์แท้ซีนิลุเตกันมาผิดปุล่ะผิดครับผิดพี่တော့มาดกาอี้กูมอมๆโจกูขွ่นลุบบ่าต้องมามาดิโจกใส่ไล่มามาลุ้มมิกูมอมๆก็แลขွ่นลุบดิอะเป็ดจีย่อล่ะจีย่อครับหึจีล่ะ เนี่ยยอกจีตัวดาเว้ยสิดิอากุตัวก็จีบครับตบบาล่ะครับเอริอากุตัวอโจไปอ่ะนอกตะเฉยจะโกแลเปลี่ยนไถ่ปุ๊กขันยะมั้ยสุดาไม่ได้จ้ะฮู้ครับอะคู่จีตะเทยจีก็ครွ่นลุดดิได้แม้กั้นสุดาก็ตะเทยจีอ่ะสีมานาล่ะครับเมษวรพญาสีมานาล่ะ แกเมษวรพญาท่านต้องมาจนุเปียขွ่นหลบบาရှင်พญาเจ้าတော့มิชูเลยสอพญาก็ขွ่นไม่หลบล่ะหลบบาเด้เมษวรพญาก็เลยตาอตุไม่ใช่เมษวรพญาရှင်ก็တော့แม่จีมหากรุณาတော့ရှင်จีอาลุงก็ขွ่นหลบไปตาだใบแม้อยู่ท่าได้กั้นอ่ะตบบาล่ะครับกั้นสู่ราเลโลเปียโลล้วนมาล่ะอโจไปมาครับกูแลจ้ามามะน่วยเนี่ย ဒီနေ့တို့တော်ကောင်းတို့မသူတော်မျိုးစုံနဲ့ကြုံတွေ့နေရတာဘာကြောင့်ဖြူခဲ့တဲ့အတိတ်ကခမည်းတော်ကြွတူအားလုံးရဲ့အာဟုတုကံဒါကြောင့်ဒီတိုင်းပြည်ဒီလူမျိုးတွေကယ်ကျင်ကြတယ်ကယ်မဲ့လူတွေစိတ်ထဲမှာကရုဏာဖြစ်နေတဲ့လူတပုံးကြီးဒါပေမဲ့မကယ်နိုင်ဘူးနေဆက်မဲ့လူကပဲကြီးထွားလာတယ်တော်ပါလားမြန်မာနိုင်ငံရဲ့သမိုင်းအဆက်ဆက်ပြန်ကြည့်ဦးဇင်းတို့ငယ်စဉ်တောင်ကြီးကလေးဘဝကလ
တလုံးဘယ်လောက်လာခဲ့ခဏနေလာပြန်ပြီအိမ်တော်စုဇရာလာခဲ့ပြန်အောင်ဆိုအိမ်တော်စုဇရာသိမ့်ပြန်ပြီလာခဲ့ဘယ်လောက်မကြီးခွဲနေတာမဟုတ်မှာမဟုတ်မှာခံခဲ့ရတာခင်ဗျားတို့ဖာကန်တာမခံဟောင်ပါတော့မသိဘူးသဘောပါသလားနေရတိုင်းအနှိမ့်ဆက်ခံနေရတာရဲကနှိမ့်ဆက်လိုက်ဟိုလာဝါကအနှိမ့်ဆက်လိုက်မျိုးစုံညစ်နေမှန်းသိရသန်းနဲ့ဒီနေ့တယ်လီဖုန်းမြန်မာတနိုင်ငံလုံးအညစ်ခံနေရ15သိန်းသိန်း20ဒီဘက်ဆိုရင်ဆယ်လူလာဖုန်းတွေပေါ်တော့ပေါ်ခဲ့တဲ့သိန်းအစိတ်35 45သိန်းပဲနိုင်ငံမှာမှဒီဖုံးကိုအဲ့လောက်ဈေးမပေါက်ရှင်းတယ်နော်အဲ့လိုမတူတော်တွေနဲ့တွေ့နေရတာဒီနေ့အထိခင်ဗျားတို့တွေ့နေရတော့ကျုပ်ကသိတယ်ဂျီမိရင်စီမမိဘူးစီမိရင်ဂျီမမိဘူးဟမ်ဖုံးကိုအင်္ဂုလိမာလာလို့ဆွဲထားသဘောပါလား
တို့ဘို့သူတို့လည်းမရှက်ဘူးမြန်မာနိုင်ငံမှာ ID ပညာလုပ်နေတဲ့ပုဂ္ဂိုလ်တွေဘယ်နံပါတ်ကမှဖုံးပုံမိတာပြောဟုတ်ဒါကနေပြီးတော့ဖုံးဒါကလေးကိုဖုံးငါဒါကခွန်သုံးဖုံးဟာရှုပ်ချက်ကိုခတ်လို့ကြုံဘူးကျုပ်တို့နီးပညာကျုပ်တို့လည်းပညာတတ်အောင်သင်လာတဲ့ပုဂ္ဂိုလ်ပါကြုံဘူးစဉ်းစားလို့မရဘူးဘောပါလားဒါသက်သက်မဲ့အာဓမ္မသမားများရဲ့အညစ်ကိုခံနေရဘူးကြောင့်အကြောင်းမကောင်းလို့ကိုပြုတ်ထားတဲ့အာဟုသောကလေလိုပြလိုလွင့်လာလားအချိုးပေးတာလားတသက်လုံးလမ်းမကောင်းနောက်10နှစ်မကောင်းသေးဘူးခင်ဗျားတို့မပူနဲ့ကျုပ်အာမခံနေရှင်းသလားအဖြစ်လို့အကြောင်းမကောင်းလို့အမြဲတမ်းဆုပေးနေတာတို့ဘိုးဘွားတွေကြတော့တိုင်းသွာလန်းသာလို့ခဏနေဝါလုံးကြီးနဲ့တားထားပြန်ပြီခဏနေသနတ်ကြီးနဲ့တားထားပြန်ပြီဟာဒုက္ခဟေ့မလောက်ကြပါနဲ့ကွာမင်းတို့ဟာဒီရောင်ရွက်ထွက်ကုန်မယ်သဘောပါလားဒီလာနေတဲ့လူကောင်းသူကောင်းတွေကြတော့ခဏခဏဓာကြီးတွေနဲ့ထောက်ဆက်မပြောတော့ပါဘူးသဘောပါလားဘာကြောင့်ငါတို့မြန်သွာလန်းမသာလန်လန်းမဖြောင်းရတာပါလိမ့်ရှင်းသလားဘသူလှုပ်ထားတဲ့ကံတို့အဝိဇ္ဇာပစ္စယအခုခမရတို့မှာကံတူအကျိုးပေးတယ်ရှင်းမလားဧအဲ့တော့အဲ့ဒီလောကဓာတ်နှိမ့်ဆက်ခြင်းကိုမခံရဘူးလားခံရပေမဲ့ဘယ်လိုလောကဓာတ်ခံရလက်ရှိပြစ္ဆုတ်ပံမှာကံကိုပြင်လို့ရမရဘယ်သူတရားပြက်ကိုမပြက်အောင်ကြိုးစားလို့ရနိုင်မရနိုင်ရနိုင်တော့ကြည့်တန်တရားတစ်ခွင်လုံးမှာငါတို့ကဟောဒီဝေဒနာအလိုလိုက်ပြီးတော့ဝေဒနာပစ္စယတဏ္ဍာကောင်းကောင်းစားခြင်းနဲ့ကောင်းကောင်းအိပ်ခြင်းနဲ့ကောင်းကောင်းနေခြင်းနဲ့ချမ်းချမ်းသာသာနေခြင်းနဲ့ထင်ပေါ်ကျော်ကြားခြင်းနဲ့ဆိုတဲ့တဏ္ဍာမရှိဘူးလားရှိပါရဲ့ဗျာရှိတော့အကုသို့လှုပ်တယ်မလှုပ်လားလှုပ်တော့တဏ္ဍာပစ္စယဥပါဒငွေရခြင်းတော့ငွေရအောင်ရှာလိန်တာကောက်တာခိုးတာလူတာလှုပ်မနေနဲ့ငွေရပြီးရောဟုတ်ကလားယာရုရခြင်းတော့ယာရုရအောင်လို့ဘယ်တော့ပေးရပေးလိုက်ယာရုရပြီးတာပဲပြီးမှငါထင်အောင်လုပ်မယ်ဘုသူတို့အဲထင်ရလို့လုတ်ပါအခုငွေပိတ်တာကြီးကြည့်ဟုတ်ပြီနော်ဟောနီပုံကိုသည်တဲ့ချစ်သားတို့တဲ့အဲ့ဒီသင်္ခါရအတိတ်ကလွဲမှားစွာလုတ်ခဲ့တဲ့အတွက်သေတော့ငရဲမှနေခဲ့ရတယ်ဘယ်မှာနေခဲ့ရလဲငရဲမှကာသဝဘုရားရှင်လက်ထက်ကလေးကငရဲကြသွားတာအခုဂေါတမဘုရားလက်ထက်ကြတော့မှဟောနီဂိတ်စကုတ်တောင်မှပိတ်တာဖြစ်နေအဲ့ဒီပိတ်တာဘယ်တော့ကျွတ်မလဲဆိုငါဖះမပြောနိုင်ဘူးဒီဘဝကကျွတ်ရင်ငရဲသွားအောင်မယ်ငရဲကပြောရအောင်ဖြစ်လေရဘဝမှာပူလောင်တဲ့ဒီလောင်မြိုက်ချင်းစင်းရဲ့ကန္နာကုတိမိရှို့တဲ့အကုသို့ဗျသဘောပါသလားသူစိတ်လိုက်မှန်ပါနဲ့အနိုင်ပိုင်းကျင်တာနဲ့ရှောက်လုတ်ခဲ့တဲ့အကုသို့တွေရှိမရှိခုခင်ဗျားတို့မြန်မာနိုင်ငံနဲ့ကြည်လိုက်ရင်များသောအဖြစ်လူတို့ရဲ့90ရာခိုင်နှုန်း80ရာခိုင်နှုန်းကတန့်ရှင်းသောအသက်မွေးဝမ်းကြောင်းမရှိကြဘူးအဲ့လိုမရှိတဲ့အတွက်တဖြည်းဖြည်းဆုတ်ယုတ်လာတယ်ပျက်စီးလာတယ်သီလပြည့်ရင်လောကပြည့်တယ်တမာရီပြည့်ရင်လောကပြည့်တယ်အဲ့တော့သီလပြည့်သူတွေများနေရင်ငြိမ်းချမ်းခြင်းဆိုတာဒါဖြင့်ဘသူတရားပြည့်ပြည့်အဲ့တော့ဦးဇင်းတို့လာပြီးပင်ပန်းခံဟောရတာခမရတို့လည်းအေးခံပြီးနာရတဲ့ကျေးဇူးလေးတော့ထောက်ထားပြီးတော့ဒီနေ့ကစပြီးတော့တရားဆောင်သူတွေဖြစ်အောင်ကြိုးစားအဲ့တော့တန်တရားတစ်ခွင်မှာခမရတို့ကဒီတဏဥပါဒံခိုင်းတာလုံးလာဟုတ်ပြီနော်ငွေရှာတဲ့လူကငွေရဖို့အဓိကယာရုရှာတဲ့လူကယာယုယာရုရဖို့အဓိကဂုံရှာတဲ့လူကဂုံရဖို့အဓိကဆိုပြီးတရားပြက်ခဲ့တာနေမရှိဘူးလားရှိပါရဲ့အဲဒါဖြင့်ဒီနေ့ကနေစပြီးတော့ယာရုဂုံငွေကအဓိကလားသီလသမာဓိပညာအဓိကလားသီလသမာဓိပညာအဓိကလားငါ့လို့သိရင်တဘဝပါပဲရှင်းသလားသီလပြက်ခဲ့ရင်ဘဝများစွာတန်တရာမှာဆင်းရဲရမှာမသိကြဘူးလားသိပါပါဘုရားအဲ့တော့တဘဝနဲ့တန်တရာလင်းနိုင်သလားသိပါပါလင်းကြမလားသိပါပါအဲ့တော့ဘလောက်ပဲယုံနေတဲ့ဘဝရောက်နေပါစေဘသူတရားပြက်ပြက်သိပါပါဘုရားတမအာဇီဝဖြစ်အောင်ကြိုးစားကြဖို့လိုအပ်မလိုအပ်သိပါပါဒါဖြင့်ကိုယ်ဘဝကိုယ်ကံကိုပြင်လို့ရနိုင်မရနိုင်ဟောဒီမှာဟောဒီမှာရအောင်ပြထားတယ်ကံမဘဝကံကိုလည်းလွတ်ထားတယ်ဘဝကိုလည်းလွတ်ထားတယ်တဏ္ဍခုအဖွင့်ဒီကံဆိုတာစေတနာစေတနာအဆင့်တန်းမြင့်ရင်စေတနာအထက်တန်းကြရင်
เสดนายุ่งยากยิ่งเสดนาใช่ไหมครับดังนั้นกบัวกูกุศลนาเนี่ยใจลุยยามยะดังนั้นกุศลนาเปลี่ยนไหมเปลี่ยนไหมขมิ้นรู้กูได้เปลี่ยนลุยยามยะดีเสดนาอดีตการเนี่ยใช่ละอดีตการเจ้าขมิ้นรู้ดีกูใส่โซ่ใส่ยูดีพินิจละมาหอบหูอะคู่โจ้ไปยาสีลาเนี่ยอายุเนี่ยแล้วจะรอจงด้วยเนี่ยเลยรอกระดังอ่ะได้อดีตการเจ้า กูยาสีอะไรขนาดอ่ะเบิกการเจ้าอย่างอะไรอดีตการเจ้าบ้าบ้าที่สุดชั้นอาญาเนี่ยละเสียอาญาเนี่ยละอันนี้เสียอาญาเนี่ยคุณจะน่าอุบาระในการนี้เนี่ยเราได้เจออดีตการเจ้าเราได้ละพิสูจน์บ้างมาเราได้ละพิสูจน์บ้างการงูพิจารณาไม่พิจารณาอดีตการจะไปว่าพิจารณาหรอไม่เอาตัดเที่ยงตู้เมงละไอ้แม่นั่นจะว่ากันนะดาวมาเล็บนั่นจะมีชัวกันเขาบีน้อยเช่น คนนั่นเจ้าสองตุลูท่าเรจังโดดเอาไอ้เราตัดเที่ยงอ่ะอะคูบยูเกเรเสดนาละอะเจ้าก็ยูเกเรกันอะเจ้าก็ตุ้มยาอย่างเราพูดได้ด้วยดูด่านางกูเลยอย่างเราไม่ขยันกูละได้ไหมตัดเที่ยงสิสู้ด้วยละโทษอะไรผิดด้วยละอากูรู้ผิดด้วยละแต่เป็นตุ้มยาด้านนั้นเชื่อด้วยละตัวก็บ้านเนี่ยด้วยเฮียนด้วยด้วยเนี่ยเนี่ยมาบ้านกินอ่ะ ที่ยังกินเนี่ยตาดนาเกินเนี่ยตาดนาตีเนี่ยตาดนาตีดูมาอาชูตาดนามาดีได้บ่กูมาจีน่าตาละจะเป็นดิการกูเปลี่ยนรู้ยามยาเอออดีตการกูเปลี่ยนมาแล้วพิสูจน์บังการเปลี่ยนมาแล้วแต่ช่วงพิสูจน์บังการเปลี่ยนโมมาจูดาวอดีตการเปลี่ยนโมไปเรียนเสียดีตัวเยรยาเชื่องฮะเอ๊ะอดีตการมะกาวโมพิวทายมะกาวจูยามาแล้วไม่เอาละ อะไรอย่างเยรยาชีลุสิยาวมะกังลุได้ยัยได้เส้นลุอิงกว่ากลิขันพยาวนายทงพยาวนายสายทงกังกบันนี่ทูเอ๊ะอาจารย์ก้าวมาอะไรอดีตกังกบูว่องบูไม่งอกเบียนนายละพยาดาวมาเบียนนายนะตุลุเบียนนายจุไลชามลงมาด้วย ตัวบาละจุดว่าชาเก็บบีบีลูกเก็บบีบีแล้วก็ตะกี้กันเดียกะเจ้าก้าวมาบดูบดูบ้าเกลุเชื่อเนาะมีสวาพยาดองเกลุกบิวท่านเองกันได้จูบิมแต่เจ้าอดีตกันกบีญามาละพิสูจน์กันกบีญามา อธิการงบเยี่ยมมุ่งมุ่งจูดานเนี่ยตัวโจ้ไปได้ลามาที่โจ้ไปได้มาลาบาซีเนี่ยพี่เอาลูกพี่เอาลูกพี่เอาไหมกูอุ้งเส้นลูกอุ้งเส้นกูได้ยังห้ามว่าอยากอะไรกันยินดีเนี่ยที่กูโจ้สีบ้าด้วยมาดูกูมันลูกกูโจ้สีบ้าด้วยกูกูเดียร์อัดเอาได้ลูกไปสิเอาไปเนาะอะคุณอเมียโจ้สีบ้าด้วยเชื่อชูบีด้วย ตีดัดเดียวยี่ตีดัดเดียวยี่สุดละเงี้ยเส้นดาวเจี๊ยกลีบัวก็ต้องดันลีดันยี่ก็ได้อุดยันตีดันนี่อันนี้ลีดันเราอายุเราตีดัดเดียวคู่เชิงที่ลีดันอุปยันอังไม่รู้ยากยากเลยอุดมเองละก็อันนี้เชิงที่อันนี้เชิงอันนี้คู่เชิงที่พิวเกเรกันนี่อุปยันเสียสิจิเลยตัวรบายเปียสียาเปียสีจังโง่สิ่งนี้เลยมันจะมูนงเนี่ยเลยมันเบียวเล็กกันเลยมันลูกเชิงละ เออเอ็นเราเส้นเชียวนี่แกไปไหมเจ้ากูยังเล่าเรื่องอะไรไม่ให้เชื่อเอ้ยนะอะคู่กันละอดีตกันน่าเลยไปเล่ากองอ่างลูลูอะกองนั่นมันจะมาเอากาอัดเต็มเวลาเราเล่าเที่ยวเราเปลี่ยนยาวๆเช่นเปลี่ยนมะกองหนาเวลาอะกองนี่ลู่จ้าเลยแต่การเรื่องมาเรียอีท่าเชียงพิจิตรเดี๋ยวหาลีลู่ลู่เลยเนี่ยกับพี่อะไรบาลูเลยมันมันดีกูสิยาวมันแล้ว เฮ้ยเอาด่าตรงนั่นไม่ตัวอยู่จีสวยไม่ยินใช่หน้าไปยาวเลยไอ้เราก็พยายามมาเก้าหน้าละป้ามาเก้าหน้าอุ้ยแม่มีเด็กพี่สีเก้าหลีเดียร์เราตุ้มเองละโลบะจีเดลุสว่าแม่มีเด็กแต่ไปเรื่องงานลูกท่านละพงศ์ยิ่งสุดเราเอเนียนเนียเบลุมียาน่าตรงนี้เนี่ยขยันง่ายตัวเชี่ยท่านสมศรีเรา
Aku kalau sore mianya lu sidang lirik web itu lalu jalan jauh mah punya ni jasi mati itu ni jasi. Tapi sidang ingat si zona cinta sura. Era punya masa jauh kami ada sah. Kau jauh biar yang udah cek siapa masih jauh. Tahu apa hal Bau sura. Mereka ada udah kau jahan jahan sendu kau mereka siapa beman ni darah Lama mal. Jangan bermaru ne, kau mal. Bahasa lo mau bima jang si de, lu zong ayah nanya. Tapi yo ayah debat di tempat bu. Kalau jang yang tuan kira milih wa, siapa benar ni malay? Agan lu. Tapi apa ada lah? Tapi lu yang udah mengelar lau senyap ni malay. Jauh makau no, ay makau ni ada yang jual video kuah dodan ni, loman ni, ni ni, mian malah show mana? Cina deh no, aku perlu we semapi dah cung-cung, kote ya apa? Makam mana de? Ati kan cilai sama, semapi dah cung naik baru jauh, ati kan tengkar aja, ho bela? Aju si sama lah masal, di mana mubai dah ni ju san ni dah. เปรอจีเมลุดอกจีนะดล่ะดาภิกขุขะมะรู้เอ้าหมาบิบิล่ะหมาบิมามาเตลุอะคุดูงุ๊ดดุ๊ผิดนี่จาตีล่ะชิมิเนาะเอ้อดีเฉิงก็ซะเปลี่ยนยะไหนไม่ยะไหนเอ้อเสดนาอะเสดตันเปลี่ยนยินเสดนาอะแทตันจะยินชิมิเนาะเนาะดาภิกขุอะไตกังโกเปลี่ยนมาล่ะปิสุบังกังโกเปลี่ยนมา อติกังอยู่วิดาอโจไปกูบ่ดูเปลี่ยนโลยาတော့ญัสวาพะยาตองเปลี่ยนโลญัสวาพะยาค้านาได้ทุกข์บ่ရှိหูล่ะရှိတယ်လက်ဝိသမားဖြစ်တော့ကသူများค้าไก่ไก่ย้ายခဲ့လို့ဖျားဖြစ်နေတာတောင်ค้านาနေတယ်အုံဖွတ်ค้านาပြောက်စီရမလားမရခဲ့ဘူးခေါင်းကိုက်တယ်ญัสวาพะยามาခေါင်းကိုက်တဲ့ทุกข์บ่ရှိหูล่ะရှိတယ်အဲ့ဒါတန်ငါတဲ့သားဖြစ်စင်တော့ကသူ့အမေကငါးခေါင်းနေထုတ်တတ်တာကိုကြည့်ပြီးတော့လက်ကုတ်တီးပြီးရ
ဆိုတာပြေးလို့အဲ့တော့ဘသူတရားပြက်ပြက်ပြစ္ဆုတ်ပံကံကိုကောင်းအောင်လုပ်လို့ရမရရတရားချေယူရမှာလားဓာယတဆင်လုပ်ရမှာလားတကောရှင်နေအားကိုးရမှာလားဘသူကိုဘသူအားကိုးရဘသူကံဘသူပြင်ရမှာကျင့်တတ်သလားကံဆိုတာတူသောအကျိုးဒါဖြင့်မကောင်းသောကံလုပ်မလားကောင်းသောကံလုပ်မလားအေးဒါကြောင့်မကောင်းမှုအကုသိုလ်ကိုလုပ်ကြမယ်ဆိုလို့ရှိရင်တဲ့သူတော်ကောင်းတို့သတိဣဒတပတိပစ္စတပတိပါပကာယီဥပယထတပတိပါပံမေကတန္တိတပတိဘိညောတပတိဒုက္ခတိင္ကတောဣဒာတပတိယခုလဲယခုဘဝ၌လဲပူပန်ရဤဟောမကောင်းမှုလှုပ်ထားတဲ့ပုဂ္ဂိုလ်ဟာယခုဘဝမှာလဲခုကြီးဒီမှာသူတော်ကောင်းတွေရဲ့ကောင်းတာတွေ့တော့သူ့ရင်ထဲမှာဘာဖြစ်နေပူလောင်နေပြီသူအပြစ်ဖြစ်မိပြီဒုက္ခရောက်ပြီဆိုတော့သူမသိဘူးလားအဲ့တော့ယခုဘဝကမပူပန်ရဘူးလားအခုခိုးစားလိမ်စားနေတဲ့လူတွေချမ်းသာသလားမချမ်းသာဘူးခိုးစားခိုးတာပေါ်မှာဆိုလို့ပူနေရတယ်လိမ်စားလိမ်မဆိုလိမ်တာပေါ်မှာဆိုလို့ဘုန်းကြီးကခိုးစားလိန်စားရတဲ့လူမှဘယ်သူမှငြင်းငြင်းချမ်းချမ်းနေရတယ်လို့သိပါဘူး။ကျင့်တတ်သလား။အခုချဲတိုင်ဖွင့်တဲ့လူတွေဆိုကြည့်။ချဲဖွင့်မဲ့ရဲ့ဆိုပြေးနေရတာ။တို့နေရတို့မနေရကြောက်ကကုန်သေးတယ်။ရှင်းလား။ချဲဖွင့်တဲ့ရဲ့ဆိုသူကလမ်းကိုကြိုထွက်ထားတာဘာလို့ဆိုပေါက်ရင်ပြေးမလို့။အဲ့ဒါကိုထိုးမဲ့လူတွေကအဆင်သင့်။အလိုက်တာ။သဘောပါသလား။အဲ့တော့မကောင်းမှုလုပ်နေတဲ့လူကယခုဘဝကိုချမ်းသာရသလား။ဒါကြောင့်ဣဒာတပတိယခုဘဝ၌လဲပူပန်ရဤပစ္စတပတိနောင်တမလွန်တမဝ၌ဘဝ၌လဲပူပန်ရဤဥပယထပါပကာယဤဥပယထတပတိပစ္စုပန်တမလွန်နှစ်ခုသောဘဝလုံးမှာဖြစ်ရလို့ပူလောင်ရတယ်တဲ့ဟုတ်ပြီပါပံမေကတန္တိတပတိငါဟာမကောင်းမှုကိုပြုမိခဲ့ပြီဆိုပြီးတော့အစင်မြဲပါဖြစ်နေရတယ်ပူလောင်နေရတယ်တဲ့ဟုတ်ပြီဘိညောတပတိဒုက္ကဋိင္ကတောတဲ့မကောင်းမှုရဲ့လာရအပယ်ငရဲကြတဲ့ခိန်ချင်းကြတော့ပို့ပြီးတော့မဖြစ်ရဘူး
ဘူပိုင်ရတယ်အဲ့ဒီမကောင်းမှုပြုပြီးတော့ငရဲခံရတဲ့ခါကျမသိပဲခံရမှာလားသိပြီးခံရမှာဟောဒီမွေပိတ်တာကြီးသိတဲ့ဗျာသူပြုခဲ့တဲ့အာဟုတော့သူသိသိကြီးနဲ့ပြင်လို့ရသေးလားသဘောပါသလားအဲ့တော့အခုအတိတ်ကံပြင်ရမှာလားပြစ္ဆုတ်ပံကံပြင်ရမှာလားအဲ့တော့ပြုသမျှကံတိုင်းကံတိုင်းဖြစ်သမျှအကြောင်းမကောင်းကောင်းအောင်လုံးဖြစ်သမျှအကြောင်းသဘောကျပြီလားဟိအဲ့တော့ခုခင်ဗျားတို့သာသနာနဲ့တွေ့မတွေ့အဲ့တော့သာသနာတွင်သားဖြစ်အောင်သာသနာဘယ်မှာတည်ရမလဲနှလုံးသားဘယ်သူနှလုံးသားယုံကြည်သူရဲ့နှလုံးသားဗာတယ်လေယုံကြည်သူရဲ့နှလုံးသားဒါဖြင့်ယုံကြည်ဖို့လဲလိုအပ်မလိုအပ်အဲ့တော့ဖရာဝယုံသလားတရားဝောသံဃာဝေယုံနေဆိုဒီနေ့အစားပြီးကာယကံဝစီကံမနောကံကံ၃ပါးကိုမကောင်းကောင်းအောင်ဆိုတော့သတိထားဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူစစ်ဆေးမလဲကိုကိုကိုစစ်ဆေးကြည့်တော့ခန္ဓာဘယ်နှပါမြဲသလားမမြဲဘူးလားမြဲပါဘူးဗျာကိုပိုင်ရလားဆိုင်ပါဘူးဗျာကိုနဲ့ရောဆိုင်ရလားဆိုင်ပါဘူးဗျာအိုချင်းတန်ရင်နာချင်းတန်ရင်သေချင်းတန်ရင်โอ้ง่าคู่จุ่ยเนี่ยหลุไม่เทบาเนอูง่าเหลิงพี่ชาเนี่ยหลุไม่โอบาเนอูเฮ้ยยะมะล่ะนิ้งโหฉิล้นลุง่ามาตูเมียโหคู่พี่เหลิงพี่ชาจุ่ยเนี่ยอะณีบาอูไม่โอบาเนหลุบอกไม่เอาคู่จุ่ยเหลิงจุ่ยเนี่ยรอตั่นดล่ะโอจิ่งตันเยโอบานาจิ่งตันเยโอบาผิดพี่รอบาทิสาหลุคู่จุ่ยเนี่ยหลุทุกข์ผิดตวาดล่ะလိန်ရှာလဲလို့ဒုက္ခဖြစ်သွားသလားဖြစ်ပါဘူး။ဒါဖြင့်ဘသူတရားပြက်ပြက်ကိုမပြက်အောင်ကြည့်ရင်ခန္ဓာဘယ်နှပါ။ဖြစ်ပါဘူး။ဘယ်ချိန်ကြည့်ကြည့်ဖြစ်ပြီးရင်ဖြစ်ပါဘူး။ကဖြစ်ပြီးပြက်တာပါသစ္စာ။ဖြစ်ပါဘူး။သိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲသစ္စာလေးချက်တစ်ပြိုင်တည်းကိုက်မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆသောတတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီသာသနာနဲ့ကြုံတွေ့ kait ကလေးမှာကိုယ်ဘဝအမှန်တကယ်ငြိမ်းချမ်းအောင်ကိုယ်စေတနာကံကိုပညာလို့တိုက်တွန်းရင်းနဲ့နားကြစို့